အားလုံးပဲမင်္ဂလာပါကျွန်တော်တို့1 conference ကနေပြီးတော့ရောက်တိုင်းကိုအထူးပဲနှုတ်ဆက်ပါတယ်အထူးပဲလဲဒီအစီအစဉ်မှာပါဝင်နိုင်လို့1ဒါရဲကြိုးစိုးရဲဆိုတာကိုရောက်တိုင်းကိုပြောပြချင်ပါတယ်ကျွန်တော်တို့ဒီကွာနှုတ်ကပတ်တော်ကိုကျွန်တော်သွားကြမယ်ဒါကြောင့်မလို့နှုတ်ကပတ်တော်မူငါချိန်မှာကျွန်တော်ခဏလောက်အထူးတကွာဆူတောင်းခြင်းနဲ့ဥဆောင်ပေးချင်ပါတယ်ဒီကွာအားလုံးပဲဆူတောင်းရအောင်ကျွန်တော်
ောင်းဆုံးပြင်ဆင်ပေးလို့ကျေးဇူးတော်ချီးမွမ်းတယ်။နှုတ်ကပတ်တော်ခံယူကြတဲ့ညီကိုမောင်တို့မှတယောက်ချင်းစီတိုင်းအသက်တာမှာလည်းကောင်းကြီးအထူးရစေပါ။နှုတ်ကပတ်တော်အားဖြင့်ဝိညာဏဝိညာဉ်မျက်စိအလင်းတွေပွက်လာပြီးတော့ဘုရားသခင်ရဲ့ပေးတဲ့ဉာဏ်ပညာနဲ့ဘုရားသခင်ပေးတဲ့တကူတိုးပွားခြင်းအားဖြင့်ဒီနေ့ရဲ့နောက်ဆုံးသောကာလကြီးမှာဘလို့အသက်ရှင်ရမလဲသူတို့သိကြစီဖို့ယေရှုဘုရားနာမနဲ့ကောင်းချီးပေးတယ်။ကျွန်တော်တို့ဟာကိုရောရဲ့အလိုတော်ကိုပညာအမျိုးမျိုးဓမ္မဉာဏ်အမျိုးမျိုးဖြင့်အလိုတော်ကိုအကုန်စင်နားလည်နိုင်မှာဖြစ်ကြောင်းကိုရောမဆာပါဖ။အရောက်တိုင်းရဲ့ဝိညာဏဝိညာဉ်မျက်စိဖွင့်ပေးဖို့ဆုတောင်းလဲယေရှုခရစ်တော်နာမ၌ကျွန်တော်အထူးတူဝါဆက်ကတ်အနန္တရဲ့ဆုတောင်းကြပါလေဖ။အာမင်။အာမင်။ဟာလေလုယာ။ဒီနေ့မှာကျွန်တော်ဘာဝင်ငှချင်လဲဆိုတော့ကျွန်တော်ဒီနေ့နောက်ဆုံးသောကာလနေ့ရဖြစ်တယ်ဆိုတာလူတိုင်းအားလုံးသိပါတယ်။နောက်ဆုံးသောကာလဖြစ်တဲ့အလျောက်ကျွန်တော်တို့ဟာဒီနေ့ဒီလိုနေ့ရမျိုးမှာနောက်ဆုံးသောကာလမှာဘယ်လိုအသက်ရှင်ရမလဲဆိုတာကျွန်တော်တို့အထူးနားလည်ဖို့အရေးကြီးပါတယ်။အထူးသဖြင့်တော့နောက်ဆုံးသောကာလမှာကျွန်တော်တို့တို့ကအရေးအကြီးဆုံးကတော့အသင်းတော်ဖြစ်ပါတယ်။ကျွန်တော်တို့တို့အသင်းတော်ရှိခြင်းနဲ့အသင်းတော်ထဲမှာရှိနေခြင်းဟာနောက်ဆုံးသောကာလအတွက်အရေးကြီးပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဗျာဒိတ်အခန်းကြီး၄မှာအငယ်၁မှာဒီလိုပြောတယ်ထိုနာမှာငါကြည့်ရင်ကောင်းကင်တကာဖွင့်တာလည်းရှိ၏ရှေးဥစွာကြားသောအတန်မှုမူကဤရက်တို့တက်လို့လောင်ကာလဖြစ်မိရာတို့ငါပြမိဟုငါနှင့်ပြောရရှိသောတဘိုးကအကအတန်ကဲ့သို့မြည်လေ၏ဗျာဒိတ်ခန်းကြီးလေးအငယ်တက်သည် rapture နှင့်ပတ်သက်တဲ့ပုံဆောင်ချက်ဖြစ်ပါတယ်။ဘာကြောင့်လဲဆိုကောင်းကင်တကာဖွင့်တဲ့ပထမအကြားတဲ့အတန်ပါလဲဆိုလို့ရှိရင်အပေါ်တက်လို့ပြောတယ်ဤရက်တို့တက်လို့လို့ပြောတယ်ပြီးတဲ့ခါမှာဘာလာမဆိုလောင်ကာလဖြစ်မိရာတို့ငါပြမယ်ဆိုပြီးတော့တဘိုးခရအတန်မြည်တယ်လို့ပြောပါတယ်ကျွန်တော်တဘိုးမုတ်ချင်းဟာ rapture ဖြစ်တယ်။ပြီးတဲ့အခါမှာကျွန်တော်ကောင်းကင်တကားဖွင့်ခြင်းဒီကျွန်တော်တို့ကောင်းကင်နိုင်ငံကိုသိမ်းဆည်းခြင်းဖြစ်တယ်။အပေါ်တက်လို့လို့ပြောတဲ့ဟာကျွန်တော်တို့ခြိဆောင်သွားခြင်းဖြစ်တယ်။အဲ့နောက်မှာနောက်ကာလဖြစ်မဲ့အရာကိုငါပြမယ်ဆိုတာဟာ rapture ပြီးတဲ့နောက်မှာဘေးတိုင်း9နှစ်လာမဲ့အကြောင်းအရာတွေကိုယောဟန်ကိုဖျားသခင်ကဖွင့်ပြခဲ့ပါတယ်။အဲ့တော့ဗျာဒိတ်ခန်းကြီး၄အငယ်၁တည်း rapture နဲ့ပတ်သက်ပြီးခြိဆောင်ခြင်းနဲ့ပတ်သက်တဲ့ပုံရိပ်ဖြစ်တယ်။ဗျာဒိတ်၄အငယ်၁ကခြိဆောင်ခြင်းနဲ့ပတ်သက်ပြီးတော့ဗျာဒိတ်ခန်းကြီး၂နဲ့အခန်းကြီး၃ကတော့ဘာနဲ့ပတ်သက်တဲ့အကြောင်းအရာလဲဆိုတော့အသင်းတော်ခုနှစ်ပါးနဲ့ပတ်သက်ပြီးတော့ပြောထားပါတယ်။ဒါကြောင့်နောက်ဆုံးသောကာလမှာ rapture မတိုင်ခင်မှာဘုရားသခင်အဓိကမှားနေတဲ့သတင်းစကားတွေလူတယောက်ချင်းစီကိုမှားတာတဲ့အသင်းတော်ကိုဘုရားသခင်ဟာမှားပါတယ်။ဒါကြောင့်အသင်းတော်အနေနဲ့ကျွန်တော်တို့ယုံကြည်သူညီကိုမောင်မားတွေဟာနောက်ဆုံးသောကာလမျိုးမှာဘယ်သူနောက်လိုက်ရမလဲ။ဘယ်အသင်းတော်မှာပါဝင်ရမလဲ။ဘယ်ခေါင်းဆောင်နောက်မှာငါတို့ရှိရမလဲဆိုတာအရင်သိဖို့အတွက်အရေးကြီးပါတယ်။ဒါကြောင့်ဒီနေ့မှာတမန်တော်ဝိတ္ထုအခန်းကြီး19ကအဖြစ်ပြက်လေးကနေအခြေပြုပြီးတော့ကျွန်တော်ဝေခါသွားပေးခြင်းပါတယ်။တမန်တော်ဝိတ္ထုခန်းကြီး19အပိုင်းငယ်1ကျွန်တော်ရေဖတ်ပြမယ်အာပေါလုသည်ကောရိန္သုမြို့၌နေစဉ်ပေါလုသည်အထက်အရက်များကိုရှောက်သွားပြီးမှအေဖတ်မြို့သို့ရောက်၍တပည့်တော်အချို့တို့ကိုတွေ့လင်းသင်တို့သည်ယုံကြည်သည်နောက်တန်ရှင်းသောဝိညာဉ်တော်ကိုခံကြပြီလောဟုမေးသည်ရှိသောတန်ရှင်းသောဝိညာဉ်တော်တက်ရောက်သည်ကိုကျွန်တော်တို့မသိပါဟုပြောဆိုကြ၏ပေါလုကလည်းသို့ဖြစ်နေသင်တို့သည်အဘယ်မည်သောဗက်တိဇံကိုခံကြနေသည်ဟုမေးလင်ယောဟန်၏ဗက်တိဇံကိုခံပါသည်ဟုပြောဆိုကြ၏ပေါလုကလည်းယောဟန်ကငါနောက်ကျလာသောသူကိုယုံကြည်ရမည်ဟုလူများတို့အားပြောဆိုလျက်နောက်တနေ့ဆက်ဆိုင်သောဗက်တိဇံကိုပေး၏ထိုသို့ဆိုရ၌ယေရှုခရစ်ကိုဆိုလိုသည်ဟူသောစကားကိုကြားလျင်ထိုသူတို့သည်ယေရှုခရစ်၏နာမ၌ဗက်တိဇံကိုခံကြ၏ပေါလုသည်လည်းသူတို့ပေါ်၌လက်ကိုတင်လျင်သန့်ရှင်းသောဝိညာဉ်တော်သည်ဆင်းသက်တော်မူသည်ဖြင့်ထိုသူတို့သည်အမျိုးမျိုးသောဘာသာစကားကိုပြော၍ပရောဖက်ပြုကြ၏ထိုသူတို့သည်အရေးအတွက်ထိုသူတို့သည်အရေးအတွက်ကတစ်ချိန်နှစ်ယောက်မျှလောက်ရှိသည်ဒီညမှာတပည့်တော်12ယောက်ရှိပါတယ်ယေရှုတပည့်တော်မဟုတ်ပါဘူးဒီတပည့်တော်တွေဟာအာပေါလုရဲ့တပည့်တွေဖြစ်ပါတယ်အာပေါလုဆိုတဲ့ဆရာဟာဘယ်ကိုရောက်နေလဲဆိုလို့ရှိရင်ကောရိန္သုမြို့မှာရောက်နေတယ်အဲ့ဒီချိန်မှာပေါလုကဘယ်ကိုရောက်နေလဲဆိုအေဖက်မြို့ကိုရောက်နေတယ်အေဖက်မြို့ရောက်တဲ့အခါအာပေါလုရဲ့တပည့်တွေဖြစ်တဲ့ဒီတပည့်တော်တွေကိုသူကမေးတယ်မင်းတို့ကယုံကြည်သူတွေအဲ့ဒီယုံကြည်သူနောက်မှာတန်ရှင်းသောဝိညာဉ်တော်ခံရပြီလားလို့မေးတဲ့အခါသူတို့ကကျွန်တော်တို့ဟာဝိညာဉ်တော်တက်ရောက်တာမသိပါဘူးလေဝိညာဉ်တော်တက်ရောက်တော့ကျွန်တော်နားမလည်ဘူးလို့ပြောတယ်အဲ့ဒါပေါလုကဆက်မေးတယ်ဒါဆိုဘေးဗက်တိဇံကိုခံလဲတဲ့အဲ့ဒါနဲ့သူတို့ကပြန်ရှင်းပြတယ်ကျွန်တော်တို့ဟာယောဟန်ရဲ့ဗက်တိဇံကိုခံပါလေတဲ့ဒါနဲ့ပေါလုကတရားဆက်ဟောတယ်ယောဟန်ကပြောတယ်တဲ့ငါနောက်ကျလာတဲ့သူကပုံပြီးကြီးမြတ်မယ်အဲ့တော့အဲ့ဒီသူကဘာလို့လဲယေရှုဖြစ်တယ်အဲ့ဒါနဲ့သူကယေရှုနာမ၌ဗက်တိဇံကိုခံဖို့အတွက်သူတို့ပြန်ပြောပြတဲ့အတွက်ဒီလူတွေအားလုံးဟာဒီယုံကြည်သူတွေပဲဒါနဲ့သူတို့ဟာဘာဖြစ်လဲဆိုတော့ယေရှုခရစ်ရဲ့နာမ၌ဗက်တိဇံကိုခံကြတယ်အဲ့ဒီနောက်မှာပေါလုကသူတို့ရဲ့အပေါ်မှာလက်ကိုတင်လိုက်တဲ့အခါမှာသူတို့အပေါ်မှာဝိညာဉ်တော်ဆင်းသက်လာပြီးတော့သူတို့ဟာဘာဖြစ်ကြလဲဆိုရင်အမျိုးမျိုးသောဘာသာစကားကိုပြောတယ်ပြီးခါ prophet ပြုကြတယ်လို့ပြောပါတယ်ဒီသူတွေဟာယုံကြည်သူပါတစ်ချိန်ကခေါင်းဆောင်တယောက်န
now would like a jabber. Makata, the rook counts on that. The rogo, when you know, the yard edge on the carbon, but you'll be a key poop. The rook like the counts on the rook bow in it at the noga. The shendo, when you know, the yard edge on the carbon, but you'll. And the rook a coochie. The char at the end or the char counts on the rook to it. Drink a bowl up your yard. She should create a jump your yard. Johan Baptist and Peter now, my Jesu Baptist and it. When you know it, the yachin, when you Baptist and jump your yarica. Throw at the door, Punyaja with the jar. And a polu through or letting a car. Punyaja vejara mobu at the door, Sujesu Rivadro, Yashi Lari. Taja Genoruha. Dine go basu Jesu Rigo, Pine Sayade. Go below Gangi Rigo, Pine Sayade. Go below the cone at Tuakwin Yale. Below painting at Tuakwin Yadle Lega. Pay a teno, pay counts on Noma. Power me lightly the lace of the apoma, and yaji, moody body. The job teha, dee now so no kalam. Genoruha, now so no kalap chitane, a layup. Genoria at the shin jenny, alondi. Genoria toalaje, alondi. Dee now so no kalai, big the chin at Tuabu Lobari. Piakin, keep yawnan em ya. Yadi yawnan em ya, season yawnan em ya. 2 year, big the lip yawn wabari. They had no yadi ma, they had no yadi ma, and really will be up. They have some yard di de male, such a lapia clean a shout to alum yaba. Babble, woodlong sura, big teaching with bone sound. Jam jadi piana nemia, good kind sound a big teaching a piano booter loo at it. Taja, di kitchi di gala jiha, nozo no gala neyapit. Dino nozo no gala neyama, generuha, di nozo no gala neyake, puyacha, nozo no gala neyake, piatakin ye, a low lumpo, nozo no gala neyake, piatakin ye, big teaching. Matuado maya boozurago, John Yuku Moma, Adam Mutanoha, Nale Sichemari. Dada John Tinia Mapatriazo, T. Taberi has Yongji to Maholobo, Yongji to Bay. Tamime, Paulu Taberi Lautroma, Suchizu Mishija, Paulu Taberi Lautro Kongji Mia, Paulu Taberi Lau William Yassi Mapunjao, Paypoma Mudile, Throw like the Kongza of Poma Mudile, Throw Tuapa when at the Novoma, Mutibari, Eight upon Muti Vido, Throw Power in Nia has Suchizu the machine. တို့ပါဝင်တဲ့နေရာဟာဝိညာဉ်တော်ဆင်းသက်ခြင်းနဲ့မရှိဘူး။ဒါကြောင့်တို့ဘာလို့ဆုံးရှုံးရလဲဆိုတော့ဖျားသခင်ဒီဘက်ခင်မှာပေးခြင်းနဲ့စုကျေးဇူးတွေ။ဖျားသခင်ဒီဘက်ခင်မှာပေးခြင်းနဲ့အလင်းဖွင့်ပြချက်တွေကိုတို့ဆုံးရှုံးခဲ့ရပါတယ်။နောက်တဲ့ကိုကျွန်တော်ဒီနေ့နှုတ်ကပတ်တော်နားထောင်ပြီးနောက်ပိုင်းမှာဆုံးရှုံးတဲ့သူမဖြစ်စေချင်ပါဘူး။ပိုင်ဆိုင်ရရှိတဲ့သူဖြစ်စေ
ဖြစ်ဘူးပါတယ်နောက်ဆုံးသောကာလဖြစ်ကြောင်းတက်တည်အနေနဲ့ကျွန်တော်ကျမ်းစာတစ်ပိုင်းလောက်ကိုဖတ်ပြချင်ပါတယ်မာသဲအခန်းကြီး24မှာရှမာသဲအခန်းကြီး24အပိုင်းငယ်ဘယ်လောက်မှာလဲဆိုရင်အပိုင်းငယ်30 31မှာအပိုင်းငယ်30နဲ့31မှာမာသဲ24 30 31မှာထိုကလူသားကြီးနမိတ်လက္ခဏာတွေကောင်းကင်၌ထင်ရှားလိမ့်မည်မြေကြီးပေါ်မှာလူအပေါင်းတို့သည်ငိုကြွေးမြည်တမ်းကြ၍လူသားကြီးကြီးစွာသောဘုံတို့အာမှုဘော်ကိုဆောင်လျက်မိုးတိမ်ကိုစီး၍ကြွလာတော်မူသည်ကိုမြင်ရကြလိမ့်မည်ဒါယေရှုပြန်ကြွလာခြင်းပါအငယ်31မှာဒီလိုပြောတယ်လူသားကြီးမိမိတမန်တို့ကိုစေလို့ရတဲ့ဘိုးကြီးအကိုပြင်းစွာမုတ်တော်မူသည်ဖြစ်သူတို့သည်ရွေးချယ်တော်မူသောသူတို့အရက်လေးမျက်နှာ၌ကောင်းကင်အောက်ဝန်းကျင်တို့မှစုယုံကြလက်တံဒါယေရှုဒုတိယခြင်းပြန်ကြွတဲ့အခါဣသရေလလူမျိုးတွေကိုသူ့ရဲ့အနာမှာပြန်ပြီးတော့စုယုံခြင်းဖြစ်ပါတယ်အဲ့ဒီမှာအငယ်32မှာထူးဆန်းတယ်ဒီလိုပြောတယ်သင်မောသဖမ်းမိကိုဆွဲပြူ၍ပုံသက်တည်တစ်ခုမှတ်ကြလို့သင်မောသဖမ်းမိလို့ပြောတဲ့အခါပုံသက်တည်လို့ယေရှုကဒီလိုပြောတယ်အဲ့ပုံသက်တရားပါလေတေမောသဖမ်းမင်းဒီအခက်အလက်အလူအရွက်ပေါက်တော့အခါနှွေကာလနီးဒီကိုသင်တို့သိကြရည်လေထုံဤတူပဲထိုအကြောင်းအရာအလုံးစုံလို့ကိုမြင်ရလေလူသားဒီတကားဝတိုင်အောင်နီးတော်မူဒီကိုသိမှတ်ကြတော့တေမောသဖမ်းမင်းဒီကျမ်းစာထဲမှာဘာကိုပုံဆောင်လဲဆိုရင်ဣသရေလနိုင်ငံကိုပုံဆောင်တယ်ဣသရေလနိုင်ငံကိုပုံဆောင်တဲ့ဒီတေမောသဖမ်းမင်းအခုဘာဖြစ်လဲဆိုတော့အရွက်ပြန်ပေါက်လာရင်ဆိုတဲ့အထိပ်ပဲဣသရေလဒီကဘာမှာတချင်ကမရှိတော့ AD 90နောက်ပိုင်းမှာရောမ Empire လက်ချက်နဲ့မီးလောင်ပြီးနောက်ပိုင်းမှာကဘာမှာမရှိတော့ဒါပေမဲ့ဖျားသခင်ကပြောတယ်ဒီဣသရေလနိုင်ငံကပြန်ပေါက်လာရင်ဣသရေလနိုင်ငံပြန်ပေါ်လာရင်ဘာဖြစ်မလဲဆိုတော့လူသားဟာတကားဝတိုင်အောင်နီးပြီဆိုတာကိုသိမှတ်ရတယ်အဲ့တော့ဣသရေလနိုင်ငံဘေးချင်းကပေါ်ခဲ့လဲဆိုတော့1948ခုနှစ်မှာစပြီးပြန်ပေါ်ခဲ့ပါတယ်ဒုတိယကမ္ဘာစစ်ပြီးတဲ့နောက်ပိုင်းမှာဣသရေလနိုင်ငံဟာ1948ကျွန်တော်တို့နိုင်ငံနဲ့လွတ်လပ်ရေးရတဲ့နှစ်နဲ့အတူတူပါပဲ1948မှာဣသရေလနိုင်ငံကကမ္ဘာမှာတဖန်ပြန်ပေါ်လာခဲ့ဖျားသခင်အားနဲ့ဘာပြောလဲဆိုတော့အငယ်34မှာဒီလိုပြောတယ်ငါအမှန်ဆိုဒီကယခုဖြစ်သောလူများမကုန်မီထိုအကြောင်းအရာအလုံးစုံတို့သည်ဖြစ်ကြလိမ့်မည်။ယေရှုကဒီလိုပြောတယ်။ယခုဖြစ်သောလူအများလူများမကုန်မီထိုအကြောင်းအရာအလုံးစုံတို့သည်ဖြစ်ကြလိမ့်မည်။ယခုဖြစ်သောလူများဆိုတာဘာတွေ့လဲ။ဒီဣသရေလနိုင်ငံပြန်တည်ထောင်တာတွေစတယ်မျိုးဆက်တယ်။
1948 ကနေပြီးတော့မျိုးဆက်တစ်ခု100ကြာတယ်။ကျန်းစာအရာမျိုးဆက်တစ်ခု100ရှိပါတယ်။ဘာကြောင့်လဲဆိုတော့အေဂုတုကနေပြီးတော့သူတို့တွေဟာမထွက်လာခင်မှာဘုရားသခင်ကအာဗြဟံကိုကမ္ဘာဦးကျမ်းခန်းကြီး15မှာဒီလိုပြောတယ်မျိုးဆက်4ခုကုန်ရင်နှစ်ပေါင်း400ကုန်ရင်သင်တို့ကအေဂုတုကထွက်ရမယ်လို့ပြောတယ်။အဲဒါမျိုးဆက်4ခုနှစ်400လို့ပြောတယ်မျိုးဆက်တစ်ခု100ပါ။ဒီမှာပြောတဲ့မျိုးဆက်ကဣသရေလနိုင်ငံပြန်တည်ထောင်ပြီးမျိုးဆက်တယ်။အဲ့ဒီမျိုးဆက်1948ကနေပြီးတော့100ဆို2048အထိရှိတယ်။1948ကနေ2048အဲ့ဒီမျိုးဆက်ကိုကျမ်းစာဘယ်လိုပြောလဲဆိုတော့နောက်ဆုံးမျိုးဆက်လို့ခေါ်တယ်။အဲ့ဒီမျိုးဆက်တွေလက်ထက်မှာဘာဖြစ်မလဲဆိုလို့ရှိရင်ဘုရားသခင်ဟာအီအမှုပြရာအလုံးစုံလို့ဒီဖြစ်ကြလိမ့်မယ်။အတိတ်ပြန်ပါလဲဆိုယေရှုပြန်ကြွလာခြင်းဘေးဒဏ်ကြီး9နှစ်ချီဆောင်ခြင်းလည်းကြုံရမယ်အဲ့မျိုးဆက်ကဘေးဒဏ်ကြီး9နှစ်လည်းကြုံရမယ်အဲ့မျိုးဆက်ကယေရှုဒုတိယခြင်းပြန်ကြွလာတော့လေကြုံရမယ်အဲ့ဒီမျိုးဆက်ကဒါကြောင့်တင်တဲ့ကျွန်တော်ဟာဒီ3ခုစလုံးကိုကြုံရမယ်မျိုးဆက်ဖြစ်တယ်။အဲ့လိုပြောလို့ချီဆောင်ခြင်းပါသွားတဲ့သူတွေကတော့ကြားရတဲ့ဘေးဒဏ်ကြီးတော့မကြုံရတော့ဘူးပေါ့ဒါပေမဲ့လည်းကျွန်တော်ပြောချင်တာခြေဆောင်ခြင်းပါမဲ့သူမပါမဲ့သူပြောတာမဟုတ်ပါဘူးကျွန်တော်ပြောချင်တာဒီ1948ကနေနောက်ပိုင်းဣသရေလနိုင်ငံပြန်တည်ထောင်ကလေးကမျိုးဆက်ကနေနောက်ပိုင်းကကျွန်တော်နဲ့တင်တဲ့မျိုးဆက်ဖြစ်တယ်ကြောင့်ဒီမျိုးဆက်တွေဟာခြေဆောင်ခြင်းဘေးဒဏ်ကြီး9နှစ်နဲ့ယေရှုဒုတိယခြင်းကြွလာခြင်းကြုံမဲ့မျိုးဆက်တွေဖြစ်ပါတယ်ဒါကြောင့်တင်တဲ့ကျွန်တော်ဟာနောက်ဆုံးသောကာလမျိုးဆက်ဖြစ်တယ်ဆိုတော့သိတဲ့အတွက်ကျွန်တော်ဘာလို့ဖို့လို့လဲဆိုတော့အရန်စင်ကြင်ဖို့လို့ပါခရစ်တော်ဘယ်တော့ကြွားလာမလဲမသိတဲ့အတွက်အရန်စင်ကြင်ပြီးတော့အသက်ရှင်ဖို့လိုတယ်။အဲ့ဒီအထဲမှာအရေးကြီးဆုံးကဘယ်အသင်းတော်မှာရှိနေလဲကအရန်အရေးကြီးပါတယ်။တချို့ကအသင်းတော်မှာတော့မရှိတော့ဘူး။တချို့ကဖျားကြောင်းတော့မတက်တော့ဘူး။တချို့ကနှုတ်ကပတ်တော်အွန်လိုင်းကနေနားထောင်လို့ရပြီလို့လုံလောက်ပြီဆိုပြီးတော့ဘယ်ဖျားကြောင်းမှမသွားတော့တာရှိပါတယ်။မကျွန်တော်တို့ကအဲ့အထဲမှာမရှိဘဲနဲ့ဒီနေ့အသင်းတော်ရဲ့နှုတ်ကပတ်တော်အသင်းတော်အထဲထဲမှာရှိတဲ့အသင်းတော်နဲ့ဗြိဉ်ပြုတ်ပြီးအဲ့ထဲမှာမိသားစုလိုနေတဲ့သူတွေဖြစ်ဖို့အရန်အရေးကြီးတယ်ဆိုတာကိုကျွန်တော်ပြောပြချင်တယ်။ဒါကြောင့်တမန်တော်ဝိတုအခန်းကြီး19မှာကြည့်ကြည့်ပါအသင်းတော်ဟာခေတ်ကာလပြောင်းသွားတာနဲ့အမျှပြဿနာကအဲ့ဒီမှာအေးဖက်မှာရှိတဲ့တပည့်တွေဟာခေတ်ကာလပြောင်းတာနဲ့အမျှအဲ့ဒီခေတ်ကဗိတ်သိက်ခြင်းအတိုင်းမသွားကြအောင်အဲ့ဒီခေတ်ကဖွင့်ပြချက်အတိုင်းမသွားကြအောင်မေပေါ်လူကြတော့ခေတ်ကာလပြောင်းတာနဲ့အမျှဘုရားသခင်ရဲ့အဲ့ဒီခေတ်ကဗိတ်သိက်အဲ့ဒီခေတ်ကဖွင့်ပြချက်အဲ့ဒီခေတ်ကစုကျေးစုတွေနဲ့တို့ကသွားလာကြပါတယ်ကျွန်တော်တင်းကိုအားပေးခြင်းနဲ့2010ကဗိတ်သိက်နဲ့နေလို့မရပါဘူး2010ကဖွင့်ပြချက်နဲ့နေလို့မရပါဘူးအခုက2020ဖြစ်တယ်ခရစ်တော်ပြန်ကြွားဖို့ပို့ပြီးနီးကပ်လာတဲ့ကာလဖြစ်တယ်ခရစ်တော်ပြန်လာဖို့ရန်အတွက်အလွန်ပင်နီးပြီးတော့နောက်ဆုံးသောကာလရဲ့လက္ခဏာတွေများစွာပြည့်စုံတဲ့ခေတ်ဖြစ်တဲ့အတွက်ဒီနောက်ဆုံးသောကာလရဲ့ဗိသိက်ခြင်းနဲ့မှာအသက်ရှင်မှုအရန်အရေးကြီးတာဖြစ်တဲ့အတွက်ကိုလိုက်တဲ့ခေါင်းဆောင်နဲ့ကိုပါဝင်တဲ့အသင်းတော်ဟာဘသူလဲဆိုတာအသိအရေးကြီးဝါးဖြစ်တယ်။ဒါပေါ်လူခေတ်မှာတော့ပေါ်လူဟာဘုရားသခင်ရဲ့တမန်တော်ဖြစ်တယ်ဖျားရဲ့ဖွင့်ပြချက်ကိုရတဲ့သူဖြစ်တယ်။ဖျားရဲ့ဗိသိက်ခြင်းနဲ့သွားတဲ့သူဖြစ်တယ်။အဲတော့ तू နောက်မှာလိုက်တဲ့သူတွေကဒီစုကျေးစုတွေကိုတီးခွင့်ရတယ်။ तू နောက်မှာလိုက်တဲ့သူတွေကဒီဗိသိက်ခြင်းကိုတီးခွင့်ရတယ်။ဒါပေမဲ့တခြားနေရာမှာပါနေတဲ့သူတွေကတော့မတိရပါဘူး။အဲတော့ဒီနောက်ဆုံးသောကာလမှာအရေးကြီးဆုံးအရာဒီဘယ်အတင်းတော်မှာတင်ရှိနေလဲ။ဘယ်ခေါင်းဆောင်နောက်မှာတင်လိုက်နေလဲဆိုတာသိအရေးကြီးပါတယ်။အဲတော့အဲ့ဒီအပေါ်မှာအခြေခံပြီးတော့ကျွန်တော်ဝင်ကသွားချင်ပါတယ်။ကျွန်တော်ကျမ်းစာတမိုင်းမှာကြည့်ကြည့်ပါ။မောရှေကဖျားသခင်ကမောရှေကိုဘာအတွက်ခေါ်လဲ။ခါနဗျူတော့ဘုဒ္ဓခေါ်တယ်ဒါပေမဲ့ခါနဗျူသူမဝင်လိုက်ရသူဘာပဲလုပ်ခဲ့ရလဲဆိုတော့အေဂုတုကနေပဲကယ်ခဲ့ရတယ်အဲ့နောက်ပိုင်းမှာဘုရားသခင်ကယောရှုကိုတုံးတယ်ယောရှုကိုဘယ်ကိုခေါ်လဲဆိုတော့ခါနဗျူကိုဝင်သိမ်းဖို့အတွက်ခေါ်တယ်နောက်တစ်ယောက်ကတော့ဘာလဲဆိုလို့ရှင်ကျမ်းစာထဲမှာဒါဝိဒ်ဖြစ်တယ်ဒါဝိဒ်ခေတ်ရောက်တော့ဒါဝိဒ်ကဘာလုပ်လဲဆိုယေရုရှလင်မြို့ကိုယေဘုသိလူတွေလက်ကနေပြန်တိုက်ယူတယ်သူတားလက်ထက်ရောက်တော့ဗိမာန်တော်ပြန်ဆောက်တယ်ယေရုရှလင်မှာအဲ့ဒီကနေပြီးတော့ဓမ္မသစ်ခေတ်မှာဘာလုပ်ပေါ်လာတယ်ဘပ္တိဇံဆရာယောဟန်ပေါ်လာတယ်။ဘပ္တိဇံဆရာယောဟန်ကိုကြာဘုရားဘာအတွက်ခေါ်လဲဆိုရင်တောနဲ့ဟစ်ကျော်တော်သူရဲ့အတန်။နောင်တရကြလို့ဆိုတဲ့လူတွေတရားကိုဟောတယ်။လူတွေကနောင်တရပြီးတော့အပြစ်တွေအတွက်နောင်တရပြီးခရစ်တော်ပြန်ကြွမယ်နေတော့သူတို့ပြင်ဆင်ကြတယ်။အဲ့ဒါဘာလဲဆိုတော့ဘပ္တိဇံဆရာယောဟန်ကိုဟောခိုင်းတဲ့တရားဖြစ်တယ်။မဲယောဟန်လက်ထက်လည်းပြီးရောယေရှုပေါ်လာတယ်။ယေရှုလက်ထက်ရောက်တော့ယေရှုဘာတွေလုပ်လဲ။အနာငင်းခြင်းတွေလုပ်တယ်။ယေရှုကနတ်ဆိုးတွေကိုနှင်ထုတ်တယ်။ယေရှုလက်ထက်ရောက်တော့ယေရှုကတကိုးပြတယ်။ယေရှုလက်ထက်ရောက်တဲ့အခါယေရှုကတည်တဲ့သူတွေကိုပြန်ရှင်းစေတယ်။ဒါဒီကိုတမန်ဗပ္တိဇံဆရာယောဟန်လက်ထက်မှာမမြင်ခဲ့ရဘူး။ယေရှုလက်ထက်ရောက်မှာမြင်ရပါတယ်။ခက်မတူတော့တာနဲ့အများဖွင့်ပြချက်လည်းမတူတော့ဘူး။ operate လုပ်တဲ့ပုံစံလည်းမတူတော့ဘူး။တန်ရှင်းသောဝိညာဉ်တော်ရဲ့လှုပ်ရှားမှုလည်းမတူတော့ဘူး။ယောဟန်လက်ထက်တုန်းကလည်းဘုရားသခင်ကိုယ်တိုင်ဖွင့်ပြခဲ့တာ။ယောဟန်ဒီဝိညာဉ်တော်မရှိတဲ့သူမဟုတ်ဝိညာဉ်တော်ရှိတဲ့သူ။ဝိညာဉ်တော်ကိုယ်လေးအမိဝမ်းထဲမှာလည်းပြေဝခဲ့တဲ့သူ။အဲမယောဟန်လက်ထက်မှာတော့ကအနာငိမ့်တာမရှိဘူးယောဟန်လက်ထက်မှာနတ်ဆိုးနှင်ထုတ်တာမရှိဘူးယောဟန်လက်ထက်မှာတည်တဲ့သူပြန်ထတာမရှိဘူးအဲယေရှုလက်ထက်ကြမှာ
ယောဟန်လက်ထက်တုန်းကလည်းဝိညာဉ်တော်နဲ့ပြေးသွားပြီလို့ခဲ့တယ်ယေရှုလက်ထက်မှာလည်းဝိညာဉ်တော်နဲ့ပြေးသွားပြီလို့ခဲ့တယ်နှစ်ယောက်စလုံးကတော့ဝိညာဉ်တော်နဲ့ပြေးသွားခဲ့တယ်ဒါပေမဲ့ဘာမှတူဘူးလဲဆိုဝိညာဉ်တော်ရဲ့အလုပ်လုပ်ဖို့မတူဘူးဒါကြောင့်ဒီနေ့နောက်ဆုံးသောကာလကြီးမှာဖျားသခင်ပို့လုံးလုံးမအိတ်ထဲမှာကျွန်တော်သင်ကိုခစ်တစ်ခုရဲ့ကြံခဲ့တဲ့ခစ်ကလှုပ
သူ့ရဲ့အလုံးလုံးပုံတွေအားလုံးဟာပြောင်းသွားပါတယ်အဲ့ဒီအထဲမှာပါလာတဲ့သူဖြစ်ဖို့အတွက်ဒီနောက်ဆုံးသောကာလမှာတင်ပါဝင်တဲ့အတင်တော့တင်လိုက်တဲ့ခေါင်းဆောင်မှန်ဖို့အတွက်အရန်အရေးကြီးတယ်ဆိုတာကိုကျွန်တော်ပြောပြချင်ပါတယ်အကယ်လို့တင်ခေါင်းဆောင်အတင်ကိုမိတ်မဆက်ပေးဘူးစုကျေးစုတွေနဲ့ပတ်သက်ပြီးမိတ်မဆက်ဘူးဗိတ်သိမ်းခြင်းနဲ့ပတ်သက်ပြီးမိတ်မဆက်ပေးဘူးနမိတ်လက္ခဏာနဲ့ပတ်သက်ပြီးမိတ်မဆက်ဘူးဝိညာဉ်တော်လှုပ်ရှားမှုနဲ့ပတ်သက်ပြီးမိတ်မဆက်ဘူးအေးဝင်ကလေးကိုတကိုးနဲ့ဟောခြင်းနဲ့ပတ်သက်ပြီးမိတ်မဆက်ဘူးယေရှုလှုပ်ခဲ့တဲ့အလုပ်တွေကိုပြန်လှုပ်ဖို့အတွက်မိတ်မဆက်ဘူးယေရှုကသေချာမာခဲ့တယ်ငါယုံကြည်လေငါပြုတ်တော်အမှုတော်ပြုတ်လိုက်ပဲဒါယေရှုလုပ်တဲ့အလုပ်ကိုလုပ်ချင်တာယေရှုကိုယ်တိုင်မှာခဲ့တာငါထက်ပိုပြီးကြီးတဲ့အမှုတွေကိုလည်းလုပ်လိုက်မယ်ဒါပေမဲ့တင့်ရဲ့တင်ပါဝင်တဲ့အတင်းတော်ဒါတွေကိုမိတ်မဆက်ပေးဘူးတင်ပါဝင်တဲ့အတင်းခေါင်းဆောင်ကဒါတွေကိုမိတ်မဆက်ပေးရင်တင်ဟာခက်တာပြောင်းသွားတယ်အဲ့ဒီခက်ကဘိတ်သိမ့်ခြင်းနဲ့အဲ့ဒီခက်ကလှုပ်ရှားမှုတွေကိုဆုံးရှုံးရတဲ့သူဖြစ်သွားလိုက်ပဲဆိုတာကိုကျွန်တော်ပြောပြချင်တယ်ဒါကြောင့်ဒီနောက်ဆုံးသောနေ့ရက်မှာတင်ကျွန်တော်ဒီနေ့မှာအဓိကပေးချင်တဲ့ message ဒီအတင်းတော်ဖြစ်တယ်ပါဝင်တဲ့အတင်းတော်မှန်ပါစေကိုလိုက်ရဲ့ခေါင်းဆောင်မှန်ပါစေ။တော့အတင်းတော်နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့မှာဦးစားပေးပြီးတော့ဝင်ငါသွားခြင်းတယ်။ဒါကြောင့်ကျွန်တော်ဘေးကိုလှန်စေခြင်းလဲဆိုလို့ရှိရင်ဗျာဒိတ်ချမ်းအခန်းကြီးနှစ်ကိုကျွန်တော်လှန်စေခြင်းတယ်။ဗျာဒိတ်ချမ်းမှာအခန်းကြီးနှစ်နဲ့အခန်းကြီးသုံးမှာပါတဲ့အတင်းတော်ခုနှစ်ပါးနဲ့ပတ်သက်ပြီးတော့ကျွန်တော်ဝင်ငါသွားပါမယ်။အတင်းတော်ခုနှစ်ပါးရဲ့အကြောင်းကနေပြီးအခြေခံပြီးတော့ကျွန်တော်ဝင်ငါသွားမယ်။အတင်းတော်ခုနှစ်ပါးမှာဒီအတင်းတော်ခုနှစ်ပါးဒီဘာနဲ့တူလဲဆိုရင်အရင်ဆုံးကျွန်တော် live message နဲ့ခုနှစ်ပါးရဲ့နာမည်လေးတွေကျွန်တော်ပြောပြမယ်။ပထမအတင်းတော်ဒီစမှုအအဖတ်အတင်းတော်လို့ခေါ်တယ်။ပထမအတင်းတော်ဒီအဖတ်အတင်းတော်။ကျမ်းစာမှာကျွန်တော်မှတ်လို့ရပါတယ်။ကိုယ်တိုင်မရေးနိုင်ဘူးဆိုလို့ရှိရင်အဖတ်အတင်းတော်အခန်းကြီးနဲ့အငယ်၁မှာပါတယ်အဖတ်အတင်းတော်။ပြီးတဲ့အခါမှာဒုတိယအတင်းတော်စမှုရဏအတင်းတော်အခန်းကြီးနဲ့အငယ်၈မှာပါတယ်စမှုရဏအတင်းတော်။တတိယအတင်းတော်ကျတော့ပေရကန်အတင်းတော်လို့ခေါ်တယ်အခန်းကြီးနဲ့အငယ်၁၂မှာပါတယ်ပေရကန်အတင်းတော်လို့ခေါ်တယ်။ပြီးတဲ့အခါကျွန်တော်စတုဒ္ဒအတင်းတော်ကတော့တွာတိဒအတင်းတော်အငယ်၁၈မှာပါတယ်တွာတိဒအတင်းတော်ပြီးတဲ့ခါမှာနောက်တစ်ပါးကတော့တာတိအတင်းတော်လို့ခေါ်တယ်အခန်းကြီး3အငယ်7မှာပါတယ်တာတိအတင်းတော်ပြီးတဲ့ခါမှာအခန်းကြီး3အငယ်9မှာပါတယ်ဖိလတ်တေလက်ဖိအတင်းတော်ဖြစ်တယ်ဖိလတ်တေလက်ဖိအတင်းတော်6ပါးမြောက်ရှိပြီအခန်းငယ်9မှာပြီးတဲ့ခါမှာအခန်းငယ်14မှာပါတယ်လောဒီကိအတင်းတော်အခန်းငယ်14မှာပါတယ်လောဒီကိအတင်းတော်ကျွန်တော်ယုံကြည်တယ်အကုန်လုံးတော့အမြန် live မှတ်နိုင်မှာမဟုတ်ပါဘူးဘာလို့ကျွန်တော်ကပါဇက်နဲ့ပြောတင်းကလက်နဲ့ရေးရဆိုဘယ်လုံးမှ live နိုင်မှာမဟုတ်ဘူးဒါပေမဲ့လည်း live နိုင်တော်လို့မှတ်ထားပါကာလာလေးတားလို့ရတယ်တားထားပါနောက်ကိုယ့်ဘက်ကိုပြန်ပြီးတော့လေးလာလို့ရအောင်ဖြစ်တယ်တော့ဒီအတင်းတော်ခုနှစ်ပါးဒီပထမအေဖတ်သမုရဏပေရဂန်တွာတိဒတာတိဖိလတ်ဒီလက်ဖိလောဒီကိခုနှစ်ပါးရှိပါတယ်ဒီခုနှစ်ပါးရဲ့အကြောင်းအရာအဖြစ်အပျက်ဒီခုနှစ်ပါးအတင်းတော်ခုနှစ်ပါးမှာကျင့်ခဲ့တဲ့အကျင့်တွေသူတို့ရဲ့အသက်ရှင်ခဲ့တဲ့ပုံစံတွေဟာဘာနဲ့တူလဲဆိုတော့ဖျားသခင်ရဲ့အတင်းတော်တမိုင်းမှာဖြစ်ခဲ့တဲ့ခစ်ခုနှစ်ခုနဲ့တူတယ်အတင်းတော်တမိုင်းမှာဖြစ်ခဲ့တဲ့ခွနခုနဲ့တူပါလေဒီအတင်းတော်ခုနှစ်ပါးရဲ့အကျင့်ကကပ္ပရဲ့အတင်းတော်တမိုင်းမှာဖြစ်ခဲ့တဲ့ခစ်ကြီးခုနှစ်ခစ်နဲ့တူပါလေပထမအတင်းတော်ဒီအေဖတ်အတင်းတော်ဖြစ်တယ်အေဖတ်အတင်းတော်ရဲ့အကျင့်ကဘလို့အကျင့်လဲဆိုတော့သူတို့ဟာတမန်တော်မဟုတ်တဲ့သူတွေကိုသူတို့လက်မခံဘူးတမန်တော်ဟန်ဆောင်တဲ့သူတွေကိုခွင့်မပြုဘာကြောင့်လဲအေဖတ်တမန်တော်ဝိတုအခန်းကြီး20မှာအေဖတ်အတင်းတော်ကိုပေါ်လူကဒီလိုမှာခဲ့တယ်ငါမရှိတဲ့အခါမှာတဲ့ကြမ်းတမ်းတဲ့တောခွေးတွေဆိုတဲ့မိစ္ဆာပရောဖက်တွေကအတင်းတော်ကိုရောက်လာပြီးတော့ယုံကြည်သူတွေကိုလက်ပြားလိုက်မယ်ပေါ်လူကပြောတယ်တတိနဲ့ကြည့်ရှုပါဒီတိုးတွေကိုတတိနဲ့စောင့်ရှောက်ပါအတိတ်ပဲပါလေတမန်တော်ခစ်အသင်းတော်အေဖတ်အသင်းတော်ဒီဘာနဲ့တူလဲဆိုတော့တမန်တော်လက်ထက်ကအသင်းတော်နဲ့တူတယ်ဖျားကိုတအားချစ်ကြတယ်ဖျားနဲ့ပတ်သက်ပြီးယူသွကြတယ်ဒါကြောင့်ပထမအပိုင်းမှာသူဘလို့မိတ်ဆက်လဲဆိုတင့်အချင်းချင်းချင်းပင်မန်းစွာလို့စောင့်ချက်တီးကန်ချင်းကိုငါတီးအငဲတက်မှာမိတ်ဆက်တယ်ဒါကြောင့်သူတို့ဟာဘာနဲ့တူလဲဆိုတော့တမန်တော်ခစ်ကအသင်းတော်နဲ့တူတယ်အေဖတ်ဒုတိယအသင်းတော်ကတော့သမုရဏအသင်းတော်သမုရဏအသင်းတော်ဘာနဲ့တူလဲဆိုလို့ရှိရင်အခန်းငယ်ကိုးမှာဒီလိုရေးထားတယ်သမုဒ္ဒနာအတင်းတော်အခန်းကြီးနှစ်အငယ်ကိုးမှာတဲ့အချင်းချင်းချင်းဒုက္ခခံခြင်းဆင်းရဲခြင်းကိုငါသိသို့တော်လည်းတင်းဒီကြွယ်ဝပြည့်စုံခြင်းရှိယူဒလူဖြစ်အောင်ဆောင်ရယူဒလူမှန်မဟုတ်စာတန်၏အပေါင်းအသင်းဖြစ်သောသူတို့ကဲ့ရဲ့ခြင်းကိုလည်းငါသိတယ်တင်းဒီတီးခံရမည့်အရာတစ်စုံတစ်ခုများမကြောက်နဲ့တင်းတို့သည်စုံစမ်းနောက်ဆက်ခြင်းကိုခံရမည့်အကြောင်းမာနသည်တင်းတို့ကိုအချို့တို့ကိုထောင်ထဲမှလောင်ထား၍တင်းတို့သည်ဆယ်ရက်ပလုံဒုက္ခကိုခံရလိမ့်မည်ဒီမှာဘာကိုပြောလဲဆိုတော့သမုဒ္ဒနာအတင်းတော်ဟာဆင်းရဲဒုက္ခကိုခံခဲ့ရညံပတ်နေစမှုခံခဲ့ရတယ်ခရစ်တော်အတွက်သူတို့ကမလုပ်ခဲ့ရလေအဖိုးကားတွေပေးခဲ့ရတယ်ဒါကြောင့်ကျမ်းစာကြီးလိုပြောတယ်တေတီတောင်တစ္ဆာဆောင်တော့
တော့ပြည့်တယ်အသက်တရဘူငါပေးမယ်အဲ့အတင်းတော်ကြီးညံပန်းနှိမ့်ဆက်မှုတန်ကိုခံခဲ့ရတဲ့အတင်းတော်ဖြစ်ပါတယ်။ဒါကြောင့်ပထမအတင်းတော်တမန်တော်ခစ်အတင်းတော်ဒုတိယတမန်တော်ခစ်အတင်းတော်ကခစ်ကဘလောက်ရနေဆိုတော့ 83ရာနဲ့တစနစ်အထိရပါအတင်းတော်လဲဆိုညံပန်းနှိမ့်ဆက်ခံရတဲ့အတင်းတော်စမှုရဏအတင်းတော်ဒီညံပန်းနှိမ့်ဆက်ခံရတဲ့အတင်းတော်ပုံဆောင်ပါတယ်။ဒါကြောင့်မလို့စမှုရဏအတင်းတော်ကဘာဖြစ်ခံရလဲဆိုလို့ရှိရင်ညံပန်းနှိမ့်ဆက်ခံရတယ်။ 83ရာက 3ရာချားမှရှိတဲ့အတင်းတော်တွေဟာညံပန်းနှိမ့်ဆက်မှုအထူးပဲခံခဲ့ရပါတယ်။အဲ့တော့ပိုင်းမှာပေရကန်အတင်းတော်တတိယအတင်းတော်ပေရကန်အတင်းတော်ကဘာဖြစ်လဲဆိုလို့ရှိရင်အခန်းငယ်ဘယ်လောက်မှရေးထားလဲဆိုလို့ရှိရင်အခန်းငယ်စက်လေးမှာဒီလိုရေးတယ်။ရုပ်ထုရှိမှပူဇော်သောရစ်ကောင်ကိုစားစီခြင်းကလကောက်မတရားသောမိထုံကိုပြုစီခြင်းကလကောက် ထိပ်ပြီးရဲ့လဲစရာအရာတို့ကိုသူတို့ရှိနေချတာမိကြောင့်ဘာလက်ဤအယူကိုဆွဲလန်းတော့သူတို့ဤဆွဲလန်းတော့သူတို့ဒီတင်းနေရာတိုင်းရှိရဲ့အတိပ္ပယ်ဘာလဲဆိုတော့အယူဆွဲတာအယူဆိုတာဘာပြောချင်တာဆိုဩဝါဒ doctrine နှုတ်ကပတ်တော်ရဲ့ဖွင့်ပြချက်ခံယူချက်တွေမှားလာ။ဩဝါဒအမှားတွေကိုအသင်းတော်မှာနေရပေးတာ။အဲ့ဒါဘာခက်အသင်းတော်နဲ့တူလဲဆိုလို့ရှိရင်ညံပန်းနှိမ့်ဆက်ခံရတဲ့အသင်းတော်၊ကွယ်ပြောက်ပြီးနောက်ပိုင်းမှာဘာတွေပေါ်လာလဲဆိုကမ္ဘာမှာရောမန်ချာချ်တွေပေါ်လာ။ရောမအသင်းတော်တွေပေါ်လာတယ်။ရောမအသင်းတော်တွေကဘာမလုပ်ရအောင်လဲဆိုကျမ်းစာကိုမဖတ်ရအောင်။ကျမ်းစာတွေမှာပါတဲ့ဖွင့်ပြချက
အိုးဝါဒချော်လွဲချော်မှုတွေနဲ့ကျွန်တော်တို့တမာကျန်းစာရဲ့တုံတင်ချက်နဲ့မညီတဲ့လွဲချော်ချက်တွေနဲ့ပဲသွားလာခဲ့ကြတယ်အဲ့တော့အေဒီဘယ်လောက်ကနေလဲဆိုတော့အေဒီ600ဝန်းကျင်မှာဖြစ်ပျက်ခဲ့တဲ့အတင်းတော်တွေဖြစ်တယ်အဲ့တော့တတိယအတင်းတော်ပြီးတဲ့အခါမှာစတုဒ္ဒအတင်းတော်သွားတိရအတင်းတော်သွားတိရအတင်းတော်ကတော့ဘာဖြစ်လဲဆိုလို့ရှိရင်သူဟာပြဿနာပါလဲဆိုတော့အခိုင်ငယ်23နှစ်တက်မှာ
Mayan Seattle, Quingo, then the Pedo Jan, then not Pitin Siachi. Eight then or Twatida, then or Pitana Valley. Then Ocia, Sania, the two less Russian, she's a Bilaluko. And she's a Bila Papile, a tenoma. Mayan overradu Taylor, a overra valley. You do shima puzzle, Chicago, Atari, Saluya, Chipuzorare, you do repuzorare. Chicago will sap and wish it is over. Now, the quarter, Matiado, Mito, me, where we are, is over. Any margin over Raja, Ateno, ha, popularism, Matiado, Mito, Nema, Vichinaja. Your Ateno, ha, pardon on it to resolution. May Mari, Tidin, Matiado, Mito, me, a tencho chain. Matiado, Nin Yujin, Kili, I tencho chain, oh, machine, Ateno, eh, two by Taha, Pau Pons on resolution. So, 80 Choyagan, if you're 80 Tong Ayati. A Kala, Palu College, Ateno, the Maima. 80 Choyagani, Tongaya Chow, Blue Collisor, Duck Cage Lucore. Not Duck DEAT, Duck AGEH, Duck Cage Lucore, Ateno, a Mount Jadwari Kalapiabari. Jumpy Ateno, the Ateno, a Mount Jadwari Kalahu, Ponsambari. Now Ateno, the Pagaro, Pateno, Resolution, Tadi Ateno Kid. Can you talk again, Tim Apare, Tadi Ateno? Titari Ateno, the Papilla Resolution. Tuha, again, Nematilo Yidem, Abe Soundilo, Changu, Telu do Yaru, Yuzulo. ကျွန်တော်ပြန်ဖတ်ပြမယ်တေလူတော်အရာတို့ကိုပြုစုတော့ဒီအသင်းတော်ဒီဘာနဲ့တူလဲဆိုတော့ခုနကအသင်းတော်ကတက်ကိရှ်တေသွားပြီအခုအေဒီထောင်း900နောက်ပိုင်းမှာဘယ်သူပေါ်လာလဲဆိုတော့ရီဖောင်မေးရှင်းလို့ခေါ်တဲ့မာတင်လူသာတို့ဂျွန်ဝက်စလီတို့အများကြီးပေါ်လာကြတယ်ဖျားသခင်ရဲ့လူတွေအများကြီးပေါ်လာပြီသူတို့ကဘာလုပ်လဲဆိုတော့တေသွားတဲ့အသင်းတော်နှုတ်ကပတ်တော်ကင်ခွင့်မရတော့နှုတ်ကပတ်တော်ဖတ်ခ
ီးနဲ့အငယ်၈၉မှာပါတဲ့ကျေးဇူးတော်ကြောင့်ကယ်တင်ခြင်းရတယ်ဆိုတဲ့နှုတ်ကပတ်တော်တွေကိုပြန်ဟောလာကြတယ်။ဒါဘာ church လဲဆိုတော့ Reformation church တွေဖြစ်တယ်။ AD 1500ကနေပြီးတော့စပြီးပေါ်လာတဲ့ AD 1900ဝန်းကျင်အထိဖြစ်တယ်။အဲ့ဒါဘယ်သူတွေလဲဆိုတော့ Martin Luther တို့ဖြစ်တယ်။အဲ့ဒီကနေစပြီးဒီ Reformation church ကနေတစ်ဆင့်ဘာတွေပေါ်လာလဲဆိုရင် Protestant church တွေပေါ်လာတယ်။နော်အသင်းတော်တွေကိုပြင်နေပြန်ပြီးတော့ခရစ်ယာန်အသင်းတော်ကိုပြန်လဲတဖန်အသစ်ပြုပြင်ခြင်းဆိုတဲ့နော်ဒီနေ့အဲ့ဒီကနေဘပ်တစ်စ်တွေပေါ်လာတယ်နှစ်ချင်းတွေပေါ်လာတယ်အဲ့မှာပြန်ပြီးအသက်ဝင်လာတယ်
mean any mamma jet wow. And about subject is rushing, not a tenor to Vanimero, Pila de la Pilo Cor. Pila de la Pia, a kanga kunima bar. D a tenor or a papa list, why ye tali solution? A kanga Shema di lubiore. Thing a chung adi. A pedum yam mapain, I know the cargo, thin she rang up and hobby. Jazz adi lubiore. Pedum yam mapain, I need a cow, thin she rang up and I. A tenor the power pumps on his road. Mission a tenor pumps on one. Kabama missionary and Yazon the AD Tonkonia now by any side, Kabama missionary and Yazon Polar. England, America, and Yazon Silud. Kabago Tadarari Tore Kama, the two matro, the Kapi Lumiaro. A matro, a Lurigu Pianesi, Jazza di Matilo Yirare. Nana, Naina Magule, Masun Mabe, Yuradu, Piyam Sawi, a mamma hobe, Mutazago, Piota do do the Sare, a pound a thing went to a Chorogo, then I got a baby. Luri Yai Pianet. Saran Latima Shi to Rimiazwaha, Pian Biaule Lata, Tabalisro, Mission Athenori. Kavama Edi Tonkonia now by Ma, Ti Nasati Yazuti, at a Mission Athenopi, Araha, Kavama, Nanga Tidigo through Atuaja, David Livingstone, Africa, Matana Dwabu, Sia Yuta Tanga, Yamanangama, Longer and Nepalne Yajua Tima Tatana Labuge, Throya Tatana Pujinja, Saran Lao Mashi, Nanganiha, Papilla Resolution, Payatakin Gopian Tigun Yalagin, Biaule Lata. ဒီအသင်းတော်ဒီဘာဘုံဆောင်လဲဆိုပိလက်တေလက်ဖြစ်အသင်းတော်ဒီသာသနာပြုတဲ့အသင်းတော်ဘုံဆောင်ပါတယ်အဲ့တော့ပိုင်းမှာအခန်းငယ် 14 ဒီနေ့အဲ့အသင်းတော်ဒီဘာဘုံဆောင်လဲဆိုဒီနေ့ခေတ်အသင်းတော်ဘုံဆောင်ပါတယ်ဒီနေ့ခေတ်အသင်းတော်တွေဖျားနဲ့ပတ်သက်ပြီးမယူတော်တဲ့အသင်းတော်တွေအများကြီးရှိတယ်အဲ့လိုပြောလို့အကုန်လုံးကိုကျွန်တော်မပြောပါဘူးမဒီဘက်ခေတ်မှာအသင်းတော်တွေကဖျားနဲ့ပတ်သက်ပြီးမယူတော်တော်အေးသွားပြီး ကျွန်တော်ဖျားတဲ့ခင်ပြောတယ်အဲ့အသင်းတော်ခုနှစ်ပါးရဲ့ကာလပြီးတာလေဘာရောက်ပြီလဲဆိုတော့အခန်းကြီး၄အငယ်၁ကဒီလိုပြောတယ်အီအရက်တို့တက်လို့တဲ့အဲ့ဒါဘာလာပြီလဲဆိုတော့ရပ်ချလာပြီဖြစ်ခြေဆောင်ရင်းလာပြီဖြစ်ဒါကြောင့်ကျွန်တော်တို့ဟာဒီနေ့နောက်ဆုံးသောကာလမျိုးဆက်အနေနဲ့ကျွန်တော်ဘာလို့ဖို့လို့လဲဆိုတော့အသင်းတော်ကိုဖျားသခင်ဘာတွေမှားနေလဲဆိုတာကိုကြားတတ်ဖို့အရေးကြ
ို့ဒီနောက်ဆုံးသောကာလအသင်းတော်တွေဘာတွေမှားနေလဲဆိုတဲ့အကြောင်းအရာဖြစ်ပါတယ်အခန်းကြီး1ဗျာဒိတ်အခန်းကြီး1ကိုကျွန်တော်လည်းတူလာရအောင်ဗျာဒိတ်အခန်းကြီး1အခန်းငယ်ဘယ်လောက်ပါလဲဆိုလို့ရှိရင်အခန်းငယ်3ကနေပြီးတော့အခန်းငယ်5အထိကျွန်တော်လည်းအတူတူဖတ်ကြရအောင်ဗျာဒိတ်အခန်းကြီး1အခန်းငယ်3ကနေ5ကျွန်တော်လည်းတူဖတ်မယ်ခန္ဒီနှင့်ပြည့်စုံ၍ငါ၏နာမကြောင့်စင်းရဲခံ၍အားမလျှော့ကြောင်းကို၎င်းငါသည်သို့တော်လည်းတင်းသည်ရှေးဦးစွာသောချစ်ချင်းမြတ်တာရောပြီဟုတင်၌အပြစ်တင်ချာရှိပထမအချက်ပထမအတင်းတော့အေးဖတ်အတင်းတော့ကျွန်တော်ပြောမယ်အတင်းတော့5ပါးသည်ဒီ9ပါးထဲမှာဒီ5ပါးဟာအပြစ်တင်ခံရတဲ့အတင်းတော့ဖြစ်တယ်ဒါဆိုတင်းဟာဒီနောက်ဆုံးသောကာလမှာဖျားသခင်ရဲ့အပြစ်တင်ခံခြင်းနဲ့ကင်းလွတ်တော်သူဖြစ်မလားဖျားသခင်ရဲ့ချီးမွမ်းခြင်းနဲ့မှာပါပြီးတော့ rapture မှာပါသွားပြီးစွယူတဲ့သူဖြစ်မလားဒါမို့တင်းဟာဒီဘေးနဲ့ကြီးမှာကြံခဲ့တဲ့သူဖြစ်မလားကျွန်တော်အယံသတိထားဖို့လိုပါတယ်ဒီအသင်းတော်၅ပါးကိုကျွန်တော်ဆင်ခြင်တဲ့အခါမှာပထမအသင်းတော်အပြစ်တင်ခံရတာဘာဖြစ်လို့လဲဆိုတော့တင်းဒီရှင်းဦးစွာသောချစ်ချင်းမြတ်တာရော့ပြီဆိုပြီးတော့တင်တိုင်းကအပြစ်တင်စရာရှိတယ်တဲ့အဲ့အပြစ်တင်တဲ့အခါမှာဘာဆက်ပြောလဲအခန်းငယ်၅မှာဒီလိုပြောတယ်ထို့ကြောင့်တင်းဒီမရွေ့ရော့ပြီနေရာအရက်ကိုအောက်မိတော့အရင်နေရာအရက်ကိုအောက်မိတော့ဖျားသခင်အသင်းတော်ဒီလိုမှာလဲနေချင်းတော်မနေနဲ့တော့အရင်နေရာအရက်ကိုအောက်မိတော့အရှင်တော်ကတင်ဖျားကိုချစ်ခဲ့တာအရှင်တော်ကအစာရှောင်ခဲ့တာအရှင်တော်ကအေးဝင်ကလေးသွားဟောခဲ့တာကျွန်တော်မှတ်မိတယ်ကျွန်တော်ရဲ့ရှင်ဦးစွာသောမြတ်တာဟာပို့ပြီးကြီးတယ်ဖျားနဲ့ပတ်သက်ပြီးကျွန်တော်ဒီနေ့ရမှာလေအေးဝင်ကလေးဟောတယ်ဒါပေမဲ့ကျွန်တော်ကနဦးကာလတုန်းကကျွန်တော်ဘာကိုမှမမျှော်လင့်ဘူးလူတွေပြောင်းလဲမှုလူတွေကဒီနေ့ကျွန်တော်ကဒီနေ့ဟိုကိုတရားဟောတဲ့အခါအော်လူပတယောက်ပြောင်းလဲတယ်ဆိုတဲ့ဟာတွေကိုကျွန်တော်လိုချင်စိတ်လည်းမရှိဘူးကျွန်တော်ဘာနဲ့သွားဟောလဲအေးဝင်ကလေးသွားဟောတဲ့အခါဟာငါဖျားကိုချစ်တယ်ပျောက်ဆုံးဝိညာဉ်တယောက်ကကဲတင်ချင်းရရင်တိတ်ကောင်းပါပဲဆိုတဲ့နှလုံးသားနဲ့အေးဝင်ကလေးတိုင်ဟောခဲ့တယ်။လမ်းဒီမှာလျှောက်သွားတယ်လူတစ်ယောက်လေးပြောင်းလဲအရန်ဝမ်းတာပြီးပြန်လာခဲ့တယ်။လူတစ်ယောက်ကို၃ဘက်လောက်အချိန်ပေးတယ်။ဆိုင်ခေါ်သွားတယ်အေးလိုက်တိုက်တယ်လပေးလိုက်တိုက်တယ်ပြီးအေးဝင်ကလေးပြောတယ်။အဲ့ဒါဘာလဲဆိုတော့တစ်ချိန်ကကျွန်တော်တွေမှာရှိခဲ့တဲ့ရှေးဦးဖြစ်တာ။
macam nak bayar ni mah, even kiri tua dek ha, lu amyai piang leh sejeng lu tua dari jenaruh, lu ni amyai piang leh dah yang kau mah, tapi mah, ha, ngah apa lu balap piang leh deh sura, jenaruh deh mah, mana cijen ni, awmin jauh cijen ni, nama cijen ni segi wen lah deh, lepas ni ya, jenaruh bau dari bini, sheu zua tu cici mi dah, biar awmin kah, sheu zua tu cici mi dah mah. Beyama jauh jenis ini nampu, ayah kata ini pe jenis ini, nama ji jenis ini nampu, awmin jenis ini nampu, mana ji jenis ini nampu, nalaunda kulo kulo jenol tidur beluri tiba tiba sura, mita ane jenol, emang kiri tua kau ke, jom tenor ministry di bah, usah, kulo si cai ni mas, songkau song tiap kila, ame di kalari matang ke mah, kudin, nunggu pada dia, nayar kah mah wingar itu tiap kila. Ame ekalari matang ke nuwah ceno, home sale ni kuma home sale usah, ay home sale ni mah luar nenek versi, ame she usah tu cici mesti dah pale, betul mah malau, ay home sale betul mah malah jenye le, ceno balu le terus enai ya tua biro phone, tua kore phone ni izin kore malai, ay di tua kore moye le malu dia like kore, terus si semua sabu satau le go judua le, balu le ceno, aja luri ni patah biro, payah tak kene, luri tiu tu, luri payah kene tiu tu ceno, aja hantar cua kene. Jadi sewu zat itu cincin betul, aje aje je. Lepas di masa ni gua mama dia awak cincin dari mana? Piang leh kasar ka, piang chicken nalunda di di siapa? Di nak sumber kalah mah, aje aje je. Jadi nalunda ni mah sewu zat itu cincin betul, piang jauh labu dua, tak aje je. Ane pasal piang leh so angin ngam. Aje ni ya, tadi macam yang ni, aje ni ya ya gua awam lo, bila kah mah nalunda ya lo, sewu zat itu cincu, cincu, toh mau tensi ya tu ngadi, ane leh mian labi, nalunda mian. Tapi mikro pun ah, ni yang masuk ni. Biar dia nak dah ya. Tapi nak sumber kalah mah, siang cik tu ni kau malam ni, nak dah ya. Ajaran lo macam orang sama tua apa ni? Ajaran time tua apa ni lo? Hoax nak urung apa yau cikai tu biar cipah. Tadi ajaran tu macam mana? Pertama tenor ni, apa tenkan? Ada balik lo, sih usah tu cuci muka, jauh balik je. Biar dia yang pula, tapi mikro pun masuk lagi lo. Mikro tu lah, biar dia ni nak cepat doh ni, anuai tenor je. Si ne mi di, di mi gua di, ceno ya cecah mah mi gua pi, ceno langki ulen si ni, anak nukapat opsi de, nak gua ada si pi de, si ma pawai ma lena opsi de, jauh berita cian ne, nukapat opsi de, biar ikut biar jadi, ateno mah, ma piang tua si cian, so ye, kalau ateno ni ne, piu piang labu lu lezo, payau tu cinga citer lu, piang citer buat ni mah, piang labu lu lezo, abe je, ane duit ya ateno ah, pa ateno lezo lu cie, perikan ateno opsi de, perikan ateno ibu jatuh apa de. Pilihkan tino apa jadna, akhirnya selima par. Pilihkan tino apa jadna di, itulah muda rodi YouTube sema puja do jekangku sazi jengal lagau, mati yado metongku puji jengal lagau, timi we lesya ayaku tino sini chatami aja, balat me ajam bido tu dihudo, balat I ajuku soalan adu rodi ten ini yana sija I, di tino apa jadkin, apa jadkin yale ajau ni balat lo. Owara maju ni tu dia pelajar mah, dia apa yang halu? Maju ni owara dia, ateno mah, wing halu, dia ateno pelajar kena, apa dia ni? Belu owara ni so, mati yadom macam ni pada biru tu ram, matam ya bu, komputer lolo, cait lolo, balu lolo, show tu siapa pusing orang ni, jikau ni yang sahaja ni pada biru ni, matam ya bu, owara mana kan matam ya bu, mati yadom macam ni pada biru ni. Macam mana bu? Oh, dari apa ni dia ni? Malu, macam orang awak kau mai. Mau elu mahu si kem macam mana dia tu? Piat ni apa dia lah? Tenor dia boh walau mea. Cepat lo bawa gua lucu nalo lu ya bawa bisu le hamil jom tenor mea. Cepat lo bawa gua piat ni ayah alu lebih bawa gua kuen lo bawa gua sura ayah bawa bisu nalo a wing alu mea. Jangan lo bahati bol lo le sura. Lo kepat do ye. Piat ye lo kepat do ku lo kepat do atang. Kau dihau bol lo le. Di tenor alu bahpi lah. Mati yadom betul ni pada biru, pinya de cemam mumesi, ada apa jila le soin, ada no piatnya, apa dia lah? Maju ni awara ajuri, lakukan lah dia tu, di ada no piatnya, apa dia lah? Jauh jenar lu, di ni nasional kalama sesiapa, tempawen me ada no, tempawen ni de ada no ha, seuzuado cecih me dah jor ada no soin, di ni lo pihon senjata bulu, nak ada no de baru, awara ni memang busoin. Piasin dah belum le, ni ngaruh apa piasa orang macam ni, tiga piasa orang macam ni, piyo suvi lulu meja, ateno de baba awa macam ni, piyo suvi lulu meja, ko bawa ni ateno ha, mahu ni awa rari kau ni, apa tingkah ni mateng hebat lah,
sign lula mo sign ni, ma aten lo alai piya piya la, alai piya piya la so ying, angin sejauh mana dilo piya, hujan, nampak ya lo, mayane tensi ya tu ngadi alam ya lami, poduro ngai keren, tanya ni setai keren ya dahane setai ni, piya di kian di aten lo nampak ya ma, ma piya laro ma alam ya lami. Kereta pihon jual lagi ni mah di awal hari mana di nak kepada di nak ke atau nak pihon yang mana lah jangan orang tu sih jizom senjap kota ni le pihon jangan kau bawa ni atau nak di awal hari mana mesti ada macam kumpul ni jauh tu sih mah buat orang sih kau sah pun sih ni ni pihon macam jauh tu sih mah buat orang sih kau lu jangan pihon ni kau mahu tapi cuma ni asyik ada ramai orang tengok lu jual ni kau bawa tapi jangan pihon ni balas lu sih nak kepada atau mati mana nak kepada twist lu ni ni hari Jenaruh, airi awal hari nama orang buat jeji. Tapi nasun tu kalama yang jeji. Awal hari jenaruh nama orang lumia. Tiada siapa yang kau naik nama orang lumia robe ne. Airi nunggu berdoa ha. Dikit kalai piat kene pun dia ni le hari piat lah. Dikit kalai piat kene lekan ni le hari piat lah suram yo. Jenaruh senjaya buat yang jeji ba. Aja siapa main piat lagi nama orang lumia lumia. Nunggu berdoa main piat, ema pun bi nama orang lumia lumia. Atenok kongsong dia ni ni, ku atenok mah, dia hosia, oh dia hosia so anak dia dia pihok lagi dah lulu mula, tengah tahu yang ni, polu ati canggah ni, ngam sih nama, cendera ni toko ni, macam profit dia, di toriu mata nama yang lain ni, so tengah sih asui, ramu homse kongsong, leader dia asui, ludi awal dah pihok yang lulu mula, cendera tu dah hut tadi tak kah, cendera tu dah cendera hobi awal tu asui, lokai lulu mula. Sikan yang siapa macam piat kini macam ibu piat. Jadi, ada no apa piat solusi. Piat na awal na ni pada dia piat na si. Luai cawal awal na dia wengar. Jadi, ada no view piat kini, ada no matu asih cing. Alu ada no view matu piat kini mabah asih cing bu. Jadi, wenye suci Yesus si dia sura. Jangan mabah. Tapi, ada bawa ni ada no suci Yesus lama kah. Ada bawa ni ada no, tanshen no wenye no lama kah. Ada bawa ni ada no ha. Nego pada wah piat piat pun dia jadi ni. Wenyen baptisan surau tu, lama kan? Jangan sahabio ni le, acah do batas gapio Yesus Yesus, Profes Yesus Yesus le, piade kaya nak kupat do, sanjene lama kan usoh ini, tengah yang teri tahu lu le. Ini yang mati, sahshiden lah, masihden lah surau, jine piye mau dulu apa? Cici lah, apa lu ye jebeli ha? Tu light ye kau sahuru ateno di, dari buat kama mui ngabu le, teru kara di songsong ayar, jom tengah di nafsu no kalama yang cici le, jangan sah time mui ngari ateno. Jadi, hawa ni lama kan, dia lama kan. Atau tapi, nampung no kalama, ani ya, jadi semua bahaya tu ini. Beri cengku, sanjeng ni, anti Kristus spirit kan, nampung no kalama bola. Tiada kan ini mah cici ya, tiada kan ini mah. Syawal, awal lah sebab macam kan ini, kan ini sesi ku cici mah. Tiada kan ini angin sesi mah. Jangan pergi apa, cipta lu, jauh kalama di nampung no kalap sih. Kristo yang dulu itu, anti Kristus pola jangan kita nu caya dia dah. Yakub yang anti Kristus amnya si caya. Tujuh, Yakub kalau di nafsu no kalau pilih itu dia. Tujuh lo di ngaru sama tujuh caya. Dua lo atau kan ngaru ni masa saja, ngaru ni sesa ini ngaru ni tu leja lebi. Tujuh lo di ngaru sama tujuh caya. Di luar dia yoyo luar mahu. Anti Kristus lo pilih oleh kama. Biar ni kau ni malam anti Kristus pilih ni mahu di anti Kristus kah. The Antichrist, the spirit of Antichrist, will be on it. Now, some no kala balay dini. Aten no rega chotwaray duri be. Piyajang tapuray duri. Tholi ya balay balu jale sro. Maare owarari ulaiwe ngare duri. Ara balay so Antichrist will call it. Dini aten no ri totom yamya ha. Spirit of Antichrist ne dini kaba majen sai ne ya. Spirit of Antichrist. Antichrist ke adibya anti sura adibya anti sura sanjena. Christ sura ga crypto sura bao piyose ne sro. Anointed one. Bayi cengku sanjena balu kau le solusi anti Kristus kau le. Kristus raha bayi kandu pemalu. Inggris lu anointed one bayi ceng kaya tu. Bayi kandu gu sanjena balu solo anti Kristus. Anak sunda kalama bahwin ini pola balu solo atenori ma anti Kristus winya jawab. Ei anti Kristus winya balu balu solo bayi cengku sanjena. Tadi aku jenar lu cici. Atenori mah, adika Antichrist kau wujud balu leso. Bayi cium adika tak kaya. Bayi cium balare prophet hujan. Bayi cium balare ananjing. Bayi cium tiensha le, acah do badas gapiojin. Bayi cium tiensha le, nampai lekana.
ဒါတွေကိုပဲအဓိကတိုက်ခိုက်တာအဲ့ဒါနောက်ဆုံးသောကာလမှာပုံမဲ့လက္ခဏာဖြစ်တယ်ညဒီမှာဘာဖြစ်လဲဒီဘိတ်သိမ့်ခြင်းကိုအဓိကစန့်ကျင်တဲ့ဝိညာဉ်ဒီအန်တီခရစ်ဝိညာဉ်ကျွန်တော်တင်းကိုစဉ်းစားစေခြင်းတင်းဟာပေရဂန်အသင်းတော်လိုမျိုးနေရာမှာတင်းရောက်နေလာဒီနေ့အဲ့နေရာကနေထွက်လာပြီဖျားမျက်မှောက်တော့အလိုလိုတဲ့နေရာကိုသွားပါဖျားမျက်မှောက်တော့ရှိတဲ့အသင်းတော်အတိုင်းဝိုင်းမှာလည်းပါပဲရှိတာသစ္စာရှိရှိနဲ့မိသားစုတယောက်အနေနဲ့ပါဝင်ပါဒီနေရာမှာတော့ဒီအသင်းတော်ကတော့ဖြစ်တယ်မှားတဲ့ဩဝါဒတွေအဓိကအခွင့်ပေးတယ်မှားတဲ့ဩဝါဒတွေလက်မခံအန်တီခရစ်ရဲ့ဩဝါဒတွေဗိသိက်ခြင်းကိုစန့်ကျင်တဲ့နေရာဒီနေ့ကမ္ဘာမှာအသင်းတော်တွေတော်တော်များများအားလုံးတော့မဟုတ်ဘူးအချို့အသင်းတော်တွေမှာဗိသိက်ခြင်းကိုစန့်ကျင်တဲ့အန်တီခရစ်ရဲ့ဝိညာဉ်ဟာအသင်းတော်တွေမှာအလုပ်လုပ်လာဗိသိက်ခြင်းလို့ပြောတဲ့ချီးမွမ်းကိုးကွယ်ခြင်းအစားကမ္ဘာမှာဘာတွေခက်စားလာလဲရိုးရိုးတခြင်းဆိုတဲ့အရာတွေဘိတ်သိက်ခြင်းနဲ့ဆူတောင်းဆက်ကပ်ပြီးတော့ anointing နဲ့အစာရှောင်ဖျားနဲ့ဆက်ကပ်ပြီးတော့ချီးမွမ်းကိုးကွယ်တဲ့နေရာတွေမှာအခြားဟာတွေကနေရာယူလာတယ်ဘိတ်သိက်ခြင်းစဉ်သက်မဲ့ချီးမွမ်းခြင်းနဲ့ကိုးကွယ်ခြင်းဆိုဘိတ်သိက်ခြင်းစဉ်သက်တယ်ဘယ်ဘိတ်သိက်ခြင်းစဉ်သက်တဲ့နေရာမှာအခြားဟာတွေကနေရာယူလာတယ်အချို့သောနေရာတွေမှာ entertainment တွေကနေရာယူလာတယ်အချို့အသင်းတော်တွေမှာ entertainment တွေနဲ့ပြည့်တယ်အစီအစဉ်အားလုံးက entertainment လုပ်တာနဲ့ပဲကုန်သွားတယ်ပိတ်သိက်ခြင်းနဲ့ပတ်သက်တဲ့ဆူတောင်းတာတွေချင်းမွန်ကိုးကွယ်တာတွေနေရာမယူလောက်ချင်းမွန်ကိုးကွယ်တာနဲ့ဆူတောင်းတာဆိုရင်မလုံးအပ်ဘူးလို့ထင်တယ်ချင်းမွန်ကိုးကွယ်တာဆိုရင်အားအားတို့တွေပျော်ဖို့ကဖို့တို့ကဖို့လို့ထင်တယ်ချင်းမွန်ကိုးကွယ်တာမဟုတ်ပါဘူးဖျားကိုချင်းမွန်နဲ့ဖျားကိုကိုးကွယ်တယ်ဆိုတာဖျားရဲ့ဘုံစင်းလာတယ်မင်းအဲ့ဒါတွေကပြောက်သွားတယ်ဖြည်းဖြည်းနဲ့အသင်းတော်တွေမှာ entertainment တွေကပို့ပြီးတော့နေရာယူလာတယ်အဲ့ဒါပါလေ anti christ ကဝိညာဉ်ပိတ်သိက်ခြင်းကိုစန့်ကျင်တဲ့ဟာတွေကနေရာယူလာတယ်အချို့သောနေရာတွေမှာပိတ်သိက်ခြင်းကိုစန့်ကျင်တဲ့ပါလေဆရာတပါးကဘယ်လိုပြောလဲမာဒိုနာဒိုကဒီလိုပြောတယ်အသင်းတော်တွေမှာတဲ့နတ်ဆိုးနင်ထုတ်မဲ့အစားတဲ့ကောင်းစနင်းလောက်တာတွေနေရာယူလာတယ်တဲ့လူတယောက်မပြောင်းလဲအဲ့လူကဒီနေ့မလွတ်မြောက်ဘူးဆိုရင်နမိတ်လက္ခဏာနဲ့နတ်ဆိုးကိုယေရှုရဲ့နာမနဲ့နှင်ထုတ်ဖို့အတွက်ဆူတောင်းလာတယ်ဆူမတောင်းပေးဘဲနဲ့နတ်ဆိုးနဲ့တိုင်ပင်ဆွေးနွေးတယ်ဒါတွေဟာအစားထိုးလာကြတယ်ကျွန်တော်တို့ကဘိတ်သိက်ခြင်းနေရာမှာဘာတွေအစားထိုးနေပြီလဲသူပြန်စဉ်းစားဖို့ဖြစ်တယ်တင်ဘဝမှာကောဘိတ်သိက်ခြင်းနေရာမှာဘာတွေအစားထိုးလာပြီလဲပြန်စဉ်းစားဖို့ဖြစ်တယ်။ဒါအချို့သောအသင်းတော်တွေမှာဘိတ်သိက်ခြင်းနဲ့အလုပ်လုပ်တဲ့အနာငြင်းချင်းတွေတို့လက်မခံဘူး။ဘိတ်သိက်ခြင်းနဲ့လွတ်ဆောင်သမျှအားလုံးကိုစန့်ကျင်တိုက်ခိုက်တယ်။အခြားသောဘာသာစကားပြောခြင်းဟာဝိညာဉ်တော်အဖြစ်ပြောတဲ့ကျမ်းစာပြောပြီးသားတစ်ကောခန်းကြီး14မှာအခြားသောဘာသာစကားနဲ့ပြောသောသူတွေတန်ရှင်းသောဝိညာဉ်တော်အဖြစ်ပြောတယ်။သူဤစကားကိုအဘယ်သူမှနားမလဲ။နာနေသောအရာတို့ကိုဝိညာဉ်တော်အဖြစ်ပြော၏။ဝိညာဉ်တော်အဖြစ်ပြောတဲ့ဗိတ်သိက်ခြင်းအဖြစ်ပြောတဲ့အရာတွေကိုစန့်ကျင်လာကြတယ်အသင်းတော်တွေမှာလက်မခံတော့ဘူးအဲကျွန်တော်တို့ဟာဒါဟာနောက်ဆုံးသောကာလဖြစ်တယ်နောက်ဆုံးသောကာလမှာဘုရားသခင်အပြစ်တင်တဲ့အသင်းတော်ကြီးမှားတဲ့ဩဝါဒဗိတ်သိက်ခြင်းကိုနေရာမပေးဘဲနဲ့ဗိတ်သိက်ခြင်းကိုစန့်ကျင်တဲ့ဩဝါဒတွေကိုအဓိကဦးစားပေးပြီးဟောတဲ့အသင်းတော်မှာသင်ရှိနေရင်သင်ဒီနေ့လောင်တရပြီးတော့ပြောင်းလဲဖို့ဖြစ်တယ်သင်အသင်းတော်သင်ဟုံးစဲသင်နေရာဒီဗိတ်သိက်ခြင်းကိုဦးစားပေးရလားပိတ်သိက်ခြင်းနဲ့အလုဆောင်ခြင်းတွေကိုနေရာပေးရလားဒီနေ့ပြန်ပြီးစဉ်းစားဖို့လိုပါတယ်ဟာလေလုယာအဲ့ဒါလေးကိုပြန်ပြီးတော့တတိယစီခြင်းနဲ့ဗျာဒိတ်ခန်းကြီးနှစ်မှာပြန်ကြည့်ရအောင်ဗျာဒိတ်ခန်းကြီးနှစ်မှာအခန်းငယ်ဘယ်လောက်မှာလဲဆိုလို့ရှိရင်အခန်းငယ်20 21 22မှာဒီလိုပြောတယ်နောက်ထပ်အသင်းတော်တစ်ပါးတော်တိရအသင်းတော်မှာသို့တော်တဲ့ငါဤအစေခံကြုံလို့ဒီမတရားသောမိထုံကိုပြုစေခြင်းငါ၎င်းဒီလိုပြောပြီနော်ငါကြီးအစေခံကြုံဆိုတာယုံကြည်သူတွေတပည့်တော်တွေအဲ့အသင်းတော်မှာအမှုတော်ဆောင်တဲ့သူတွေအဲ့အမှုတော်ဆောင်တွေဘာလို့စီတာလဲဆိုတော့မတရားသောမိထုံပြုလာအောင်တိုက်တွန်းတဲ့သူတွေအဲ့ဘယ်လိုလဲဆိုတော့အဲ့အသင်းတော်ရဲ့ခေါင်းဆောင်ရဲ့မိမဇနီးသူ့နာမည်ကယေဇဗေလလို့ခေါ်တယ်အဲ့အမျိုးသမီးရဲ့ဩဝါဒဘာတွေလဲဆိုလို့ရှိရင်မတရားသောမိထုံပြုလာဘာမှမဖြစ်ဘူးရုပ်တုရှိမှပူဇော်တဲ့ရစ်ကောင်ရဲ့အစာကိုစားတာဘာမှမဖြစ်ဘူးပြီးတော့ငွေ27မှာဒီလိုပြောတယ်ဘုရားသခင်ကလောင်တရတဲ့တော့ကာလာကိုငါပေးတော်လေတဲ့သူဒီနဲ့မိမိမတရားသောမိတုံလောင်တရခြင်းနဲ့စိတ်မရှိဘူးလေအငယ်20နှစ်မှာသူ့ငါအဲ့ရမှာထားမယ်တဲ့သူနဲ့သူမတရားသောမိတုံပြုတော်သူတို့ထိုးသွသောခြင်းကိုလောင်တမရတဲ့သူတွေအားလုံးကိုကြီးစွာသောဆင်းရဲခြင်းတို့ရောက်စေတော့ဒီမှာကျမ်းစာဒီလိုပြောတယ်နောက်အသင်းတော်တစ်ပါးပြဿနာမတရားသောမိတုံပြဿနာကျတင်တက်တဲ့အသင်းတော်အဲ့ဒီမှာဥဆောင်နေတဲ့သူတွေဖျားသခင်နဲ့ဖြောင်းဖြောင်းမမတန်တန်ရှင်ရှင်သွားရဲ့လားဆိုတာအရင်အရေးကြီးတယ်ဒီမှာရှိတဲ့အသင်းတော်ကတော့
တပည့်တွေကိုလည်းမှားစေတယ်ယုံကြည်သူတွေကျွန်တော်တို့အတင်းတော်တွေဟာဒီဘက်ခင်မှာပြန်ဆင်ခြင်းမို့လို့ခစ်ကြီးကတိုးတက်လာတဲ့အမြရပါတယ်ကွာအဒီလောက်ကတော့ခရစ်တော်နဲ့ညီကိုမောင်နှမတွေပါဆိုပြီးတော့ဒီနေ့ဖြစ်တယ်လို့အမျိုးသမီးအမျိုးသားကိစ္စတွေမှာအစဖြစ်တယ်လို့ထီတွေ့ခွင့်ရပြီးတော့စီကံမတက်မထားရဲအရာတွေအများကြီးရှိလာတယ်ကျွန်တော်ဒီအရာတွေပေါ်မှာလောင်ထားရဖို့ဖြစ်တယ်ဒီအရာတွေကိုကျွန်တော်တို့အတင်းတော်မှာခွင့်မပြုဖို့ဖြစ်တယ်ဒီအတင်းတော်မှာဘာဖြစ်လဲမတရားသောမိတုံနဲ့ပတ်သက်ပြီးစီကံမထားဘူးပြည့်ညံ့မထားဘူးမကြက်မထားဘူးဒါနဲ့ဘာဖြစ်လာတော့လဲအဲ့အတင်းတော်ကအဲ့အတင်းတော်မှာအမှုတော်ဆောင်တဲ့အမှုတော်ဆောင်နေပင်နေမတရားသောမိတုံနဲ့မှပျက်စီးကြတယ်အဲ့ဒါလည်းနောင်တမရဘူးအဲ့ဒါလည်းအတင်းသားတွေကိုမကြက်မှတ်ဘူးအဲ့ဒါလည်းအမှုတော်ဆောင်တွေကိုမကြက်မှတ်ဘူးအဲ့ဒါလည်းအမှုတော်ဆောင်တွေနဲ့ပတ်သက်ပြီးအမှုတော်ဆောင်တွေကိုဒီမတရားသောမိတုံနဲ့ပတ်သက်ပြီးတော့စီကတ်ရှိဖို့မပြောဘူးအဲ့အတင်းတော်မှာတင်ရှိနေတင်ကောင်းကြီးရမှာမဟုတ်ဘူးအဲ့အတင်းတော်မှာပဲတင်ပါဝင်နေတင်ကောင်းကြီးဖြစ်မှာမဟုတ်ဘူးဒါကြောင့်ကျွန်တော်တို့ကနောက်ဆုံးသောကာလမှာဖခင်ကြောင့်တက်တော့တက်ပါအတင်းတော်သွားတော့သွားပါအဲ့အတင်းတော်အောက်မှာရှိတော့ရှိပါဒါပေမဲ့ကျွန်တော်တို့ဘယ်လိုအတင်းတော်ကိုရွေးချယ်ရမလဲဒီနေ့ကောင်းကောင်းသိဖို့အရေးကြီးတယ်မတရားသောမိတုံတွေနဲ့ပတ်သက်ပြီးတော့တေးတေးချာချာစီကံပညာမှုရှိတဲ့အသင်းတော်မှာရှိရမယ်။အခုဒီမှာဒီအသင်းတော်ရဲ့ပြဿနာမတရားသောမိတော်ကိုခွင့်ပြုတယ်။နောက်အသင်းတော်တစ်ပါးကိုကျွန်တော်သွားကြည့်မယ်။လေးပါးမြောက်အသင်းတော်။ဒီလေးပါးမြောက်အသင်းတော်ကတာတိအသင်းတော်ဖြစ်တယ်။တာတိအသင်းတော်မှာအခန်းငယ်ဒီမှာဘလောက်ပါအခန်းငယ်3မှာဒီလိုပြောတယ်။ထို့ကြောင့်သင်သည်ခံယူ၍လားထောင်ပြီးသည့်အရာကိုအောက်မေ့၍စောင့်ရှောက်တော့။ခန်းကြီး3ငယ်3မှာသင်ခံယူပြီးတော့လားထောင်လာတဲ့ဟာတွေကိုဘာလို့ရမလဲ။အောင်မေ့ပြီးတော့စောင့်ရှောက်ရမယ်။လောင်တရလို့စောင့်ရမနေနဲ့။တခိုးရှိရတော့ငါလာပြီ။အဲ့ဒါပါလေ။ချီဆောင်ခြင်းဖြစ်တယ် rapture ။တခိုးကဲတော့လာတဲ့ကာလ rapture ဖြစ်တယ်။ချီဆောင်ခြင်းကာလရောက်လာရင်တင့်အတွက်အနေရရှိ။ဒါကြောင့်တင်ဘာလို့ရမလဲဆိုတော့ကြားတာပြီးတာနှုတ်ကပတ်တော်ဟောတာပြီးတာနှုတ်ကပတ်တော်တွေဘာလို့မဆိုစောင့်ရှောက်ရမယ်။ဟိုဘုရားကဒီအသင်းတော်ကိုပြောတယ်ဒီအသင်းတော်ငါမင်းတို့အချိန်ချင်းမှာခဲ့ငါမင်းတို့အချိန်ချင်းပြောခဲ့ဒါမင်းတို့ဘာမလို့ဒီနှုတ်ကပတ်တော်တိုင်းမသွားဘူးနှုတ်ကပတ်တော်လက်တွေ့မလို့ဒီအတင်းတော်ညစ်ညူးတဲ့အရာတွေနဲ့သွားတယ်မတတ်မရှင်းနေနဲ့သွားတယ်အဲ့ဒါအခန်းငယ်၄မှာဒီလိုပြောတယ်သို့တော်လဲတဲ့တာတိမြုပ်လိုက်ပြင်တင်တို့တွင်ကိုအဝတ်ကိုမညစ်ညူးစေတော့သူနည်းနည်းရှိတယ်တဲ့အဲ့အတင်းတော်ကကောင်းလာပြီတစ်ချက်တော့ရှိအဲ့ဘာလဲဆိုတော့မညစ်ညူးတဲ့သူကနည်းနည်းပဲရှိတယ်အတိတ်ပြန်နည်းနည်းရှိတယ်လို့ပြောတော့အများကြီးကဘာဖြစ်လဲညစ်ညူးတယ်ညစ်ညူးတဲ့သူကအပြစ်တင်ခံရတယ်နောက်ဆုံးသောကာလမှာယုံကြည်သူအနေနဲ့အသင်းတော်အနေနဲ့ကျွန်တော်တို့အပြစ်တင်ခြင်းနဲ့ကင်းလွတ်တဲ့အသင်းတော်ဖြစ်ဖို့အထူးဂရုစိုက်ရမယ်။ဒီအသင်းတော်သည်ညစ်ညူးခြင်းတွေနဲ့မှသွားတဲ့အသင်းတော်။နှုတ်ကပတ်တော်ကြားတော့ကြားတယ်။မတရားသောမိထုံမကောင်းဆိုတာသိတယ်ဒါပေမဲ့လုပ်တယ်။မူရစေဝါတွေမကောင်းဆိုတာသိတယ်ဒါပေမဲ့လုပ်တယ်။မကောင်းတဲ့အပေါင်းအသင်းတွေနဲ့မပေါင်းသင့်ရဘူးလို့တော့ပြောတယ်ဒါပေမဲ့ကျွန်တော်တို့လုပ်တယ်။ယုံကြည်သူတွေဒီမသိတာမဟုတ်ဘူးသိတယ်ဖခင်ရဲ့အလိုတော်မသိတာမဟုတ်သိတယ်အင်္ဂလိပ်ဟောရမယ်ဆိုတော့သိတယ်မဟုတ်ဘူးအင်္ဂလိပ်လုပ်ရမယ်ဆိုတော့သိတယ်မလုပ်ဘူးဒီလိုမျိုးအကျင့်ကိုနောင်တမရတဲ့သူတွေဘုရားရှင်ကပြောတယ်တခိုးရှိရသူငါလာတော့မယ်နောင်တရလို့နောင်တရလို့နောင်တရလို့အကျင့်ချင်းပြောတယ်ဒါအသင်းတော်တင်နောက်ဆုံးသောကာလမှာတင်ပါဝင်တဲ့အသင်းတော်ဒီဒီနေ့နှုတ်ကပတ်တော်ကြားတော့ကြားတယ်လက်တွေ့မလုပ်တဲ့နေရာမှာသင်ရှိနေရင်တင်အဲ့နေရာမှာမနေပါနဲ့လက်တွေ့လှုပ်ဆောင်တဲ့သူတွေရှိလို့သွားပါအမေကျွန်တော်ယုံကြည်တယ်တင်အခုရှိနေတဲ့နေရာတင်ခုပါဝင်နေတဲ့နေရာကတော့ဘုရားသခင်ကဒီနေ့ဒီအချက်တွေနဲ့ပတ်သက်ပြီးအပြစ်တင်ခြင်းနဲ့ကင်းလွတ်တဲ့အသင်းတော်ဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်ဟာလေလုယာဟာလေလုယာတင်လိုက်တဲ့ခေါင်းဆောင်ဒီအပြစ်တင်ခြင်းနဲ့ကင်းလွတ်တဲ့ခေါင်းဆောင်ဖြစ်မယ်လို့ကျွန်တော်ယုံကြည်ဒီမှာဘာပြောလဲဒီမှာဘာပြောလဲတင်ခံယူ၍နားထောင်ပြီးတဲ့အရာအောက်မရမယ်ကိုဟောတဲ့အရာကကိုတိုင်ကျင့်တဲ့အရာဖြစ်ရမယ်တင်ခေါင်းဆောင်ဒီအစာရှောင်မှာပြောပြီးကိုတိုင်အစာရှောင်တဲ့သူဖြစ်ရမယ်တင်ပါဝင်တဲ့ဖခင်ချောင်းကတင်းအောင်ဆရာတည်အစာရှောင်ရင်းကိုယ်တိုင်ဟောပြီးကိုယ်တိုင်အစာရှောင်တဲ့သူဖြစ်ရမယ်အင်းဝင်ကလေးဟောကြပါလို့ပြောပြီးကိုယ်တိုင်အင်းဝင်ကလေးဟောတဲ့သူဖြစ်ရမယ်ဟာလေလုယာဖိတ်တိတ်ချင်းကိုစန့်ချင်တဲ့အရာတွေကိုဦးစားပေးနေတဲ့အသင်းတော်မှာမရှိဖို့အရေးကြီးတယ်ယေရှုကပြောတယ်ငါဤနာမကိုအမိပြုရမချမ်းသာသောသူတို့ကိုလက်ကိုတင်ငယ်ချမ်းသာပေးတော့တင်ပါဝင်တဲ့အသင်းတော်ဒီအနာကြီးချင်းပေါ်မှာယုံကြည်ရတဲ့အသင်းတော်ဖြစ်ရမယ်တင်ပါဝင်တဲ့နေရာဒီတင်ပါဝင်ဖျားရှိခိုးနေတဲ့နေရာဒီဝိညာဉ်တော်ရဲ့လှုပ်ရှားမှုတွေနဲ့ပတ်သက်ပြီးယုံကြည်ရတဲ့နေရာဖြစ်ရမယ်။ဒါကြောင့်ကျွန်တော်တို့ဟာကျွန်တော်တို့ဒီနောက်ဆုံးသောနေ့ရက်ကာလဟာအန်တီခရစ်ကဝိညာဉ်တွေအရန်အလုံးလုံးနေတယ်။ဒါကြောင့်ဒီနေရာမှာရှေ့ကြီးကိုမတော်မအားလုံးအားပေးခြင်းနဲ့ကျွန်တော်တို့ကိုယ်တိုင်ဟာနှုတ်ကပတ်တော်ဟောတဲ့အတိုင်းကျွန်တော်တို့အသက်ရှင်ကြရအောင်လို့နော်။နောက်တစ်ခုအသင်းတော်အငယ်14မှာအခန်းငယ်14မှာဗျာဒိတ်အခန်းကြီး3အခန်းငယ်14ကျွန်တော်နဲ့အတူတူဖတ်ကြည့်ရအောင်။
အငယ်16ရက်နေ့မစပဲနဲ့အငယ်16ကနေကျွန်တော်စဖတ်မယ်ဖို့တော့ထို့တော့အေးမဟုတ်အပူလည်းမဟုတ်လွေးယုံသာရှိတော့လွေးယုံရှိတော့ကြောင့်ငါဤကရင်ဒီတင့်ကိုထွေးလို့ပြီတင်ကလည်းငါဒီဥစ္စာရတတ်ကြီးဘာသာများကိုစီးဖူးပြီတစုံတစ်ခုမြတ်မလိုဘူးပြောဆိုရေးကိုယ်တိုင်ပြင်းမှန်းခြင်းတနာပွဲဖြစ်ခြင်းဆင်းရဲခြင်းမျက်စိကန်းခြင်းအဝတ်ချီးစီးရှိခြင်း ဖြစ်ဒီကိုမတိပါတကတင်းဒီဥစ္စာရတတ်ခြင်းကမိနစ်ချုပ်ပြီးတော့ရွှေကိုလကောက်ငှားထံမှာဝယ်လော့ကျန်တာဒီလိုပြောတယ်ဒီလိုကဒီလိုပြောဒီအတင်းတော့ကလော်ဒကီအတင်းတော့ဘာဖြစ်လဲလော်ဒကီအတင်းတော့ပတ်စံရှိပုံရတယ်ငါတို့ကလည်းဥစ္စာရတတ်တယ်ငါတို့ကဘန်နာတွေရှိတယ်ငါတို့ကကြွယ်ဝပြီးငါတို့ကဘာမှမလိုဘူးတဲ့ဖျားနဲ့ပတ်တိုင်လည်းမတတ်ကြွ စီးပွားရေးရတော့ရေးလက်ကောင်းတယ်တို့ကဥစ္စာပစ္စည်းဘာမှမလိုဘူးဒီနေ့အဲ့လိုယုံကြည်သူတွေအများကြီးရှိတယ်အလုပ်တွေနဲ့ပဲအလုပ်ရှုပ်နေဥစ္စာတွေနဲ့ပဲအလုပ်ရှုပ်နေငွေကြေးနဲ့ပဲအလုပ်ရှုပ်နေဖျားနဲ့ပတ်သက်ပြီးကြတော့ဘာမှအမှတ်ပေးစရာမရှိဘူးအဲ့ဒီအတင်းတော်တွေမှာတင်မှာပါဖို့အရေးကြီးတယ်အဲ့ဒီယုံကြည်သူဘဝတွေမှာတင်မှာရှိနေဖို့အရေးကြီးတယ်ငွေကြေးကိစ္စတွေမှာတော့ okay ပါတက်ကြွရမယ်ဖျားနဲ့ပတ်သက်တဲ့ကိစ္စမှာတင်အမှတ်ပေးစရာရှိရလားယူတုံမှုတွေရှိရလား fire ဖြစ်ရလား on fire ဖြစ်နေရလား ရရဲ့ကြီးတယ်ဒီမှာဒီအသိတော်ရဲ့ပြဿနာလွေးယုံပဲရှိတယ်မပူမအေးနဲ့ဖျားနဲ့ပတ်သက်ပြီးယူတုံမှုလည်းမရှိစာငတ်မှုလည်းမရှိအေးဝင်ကလေးလုပ်ငန်းတွေမှာလည်းမပါဝင်ဖျားနိုင်ငံတော်နဲ့ပတ်သက်တဲ့ကိစ္စတွေစိတ်မဝင်စားဘာလို့ရှိလဲသူကဘာပြောလဲငါတို့မှာပတ်စံရှိတယ်ငါတို့မှာဥစ္စာရှိပြီးသားငါတို့မှာဘန္နာရှိတယ်ငါတို့မှာကြွယ်ဝပြီးသားဘာမှမလိုဘူးနောက်ဆုံးဖျားမှမလိုဘူးဖြစ်
ဖြောင်းမှတ်ခြင်းဝတ်လုံးပြောချင်တာမဟုတ်ဘူးအဲ့ဖြူသောဝတ်လုံးရဲ့အကြောင်းကဒီနေရာမှာပါတယ်အခန်းကြီး၃အငယ်၄မှာပြောထားတယ်အဲ့ဝတ်လုံးကကောင်းကင်နိုင်ငံမှာပေးမယ်အဲ့ဖြူသောဝတ်လုံးကောင်းကင်နိုင်ငံမှာပေးမယ်ဆုဖြစ်တယ်အဲ့ဒီဆုကဘယ်လိုလူတွေရတာလဲအသက်တရဖူရတော်သူတွေအဲ့ဒီဆုကမတူရာတွေခရစ်တော်နဲ့ပတ်သက်ပြီးအသက်ကိုပါပေးခဲ့တဲ့မတူရာတွေဝတ်ခွင့်ရတဲ့
Kawulum. Piat the king tanga lame. Gongima, we queen yam, pudo willow. Shibila. Piatian yore. Then the Osa Yatching a miniature with the shrill ago. A wood cheesy she read it, Jana Yore. To my womb she read again. To the washing in my chassis, Jenga Chongzia board. Hallelujah. I'm a tenet and a piano, but you do it to the gongjure. Piano, but the tetra to the gongjure. Think her gonging, I'm a chassis amlo, Maluso. Think Piatian pudo willow at happy. But he do what or tea at ten or a puppet at ten or so. Piano, but the same lemon is out. Tell him at the jaw. Piatti and Palula Yalizo, Nuyo Yada, she the Pia Pablo. Hey, Willum Piayabu and Hashima Lawe. The theatre of the name of Arpigin, then Pawanet, then no, Kounsal, then Lady Kounsaldi, then Nazono Kalama, Papiajo machine, Yan Yiji, any teno, any Piajanti. Dine, Wayji Kisari. Season Kisari with Uza Pira, Tamo. The get Ewing Litiane, Pia Nokobadone, Tanshino Winyano, Pia Yamoto. Uza be the Naya Lazra, Jopia Biro Saint Jemopi. A Kaji Nema did Lubiore and Nasan and Tip Nasan and Nema. Teacher Yadu Jonopian George, a gang and Nasan Nema. Pojang do Yaninga Tami, donate to Matiado Mito Mubu, Long Damiado to Rugo Chiso, the Saint Jedo Yosimi. A truly Janone and Yinko loaded to Rishiba. Janone and Yinko Moloba, a truly Dilu Mikon told it to Rishiba. Sia, Chisong Jeha, Jonji do Lama Badwaula, Chisong Jeha, Beda Hima Changame to the Jonji to the Shima La, John Mikon Major. Tiama Pieci by Tinia Ha. Tatira teno, pure at Pieriba. Tatira teno, the Jonji Duba. Mayonji Duro, Pioba, Piatica, Pure, hey, Menu Mau Jonji Jalo, Menu Mau Jonji Ja, Menu Apiati, Mamanina, a Twitter, Apipama Baluchanza, Aloma Pio, teno, the Jonji Duri Pied. May Jonji Duro, Piam Mani, no Gabado, Pano Gabadole, and then as a Nema. Toja Eananga Charami. Do net to Matiado, Beto, Pure, Toto, Jim, Long Damiado Duro, Jesu, Ado Sinjan, Nayosi. Any Jesu are those senior gens who are beaten, you couldn't go pure. England will pay Alon Shishan and do your great tribulation. Look at it. When you see a senior, you have tribulation to a deed, beaten, you couldn't go pure. And your team of Babiolis, Toto, a jingle, non damiated to read. But young lady to retire in a better report and I met with it to read. Papium Lesro, beaten, Jima Changeme, and your general Alon Margin, General Ruha, Dinea Kalaha, Nazono Kalapiba. Nasono Kalaha, di Ateno Nabama, which no need them.
Now, so long, Kalama, Chenna Dia Jungi, Abijan, Malaysia, Mavishi, Benang and Mayo, Tilo, Atenoe, Amarotino, Mashibo, Hiji, Tilo, Atenoe, Mane, no, Tia, or not in everything, Pinan. I don't jiji. Polu, she goes up warane. A polu yet let her go. The very ha. Pimbiaja at the yarale. Su Jesu at the lake and yashi lare. When you know it, the goon and toilet when yare. Tadia de Geno Piatkin, Pyongji do your page in it, a port and a yari. Jazza di lobiore. Ta bow, Moko down it. Muy pima de machine. Dilo bede. Su down it to you, tan shindo, when you know, ta you be me. So when you know it, big thing never thing, Piatkin, ta you beach in a piava. Dame general Kataka, Tadibo, a tenorima mowing up. A tenorima mabiobia. A tenorima arari big bin. Any are you see that hard? So now some no calam. General Tani de Piajandi. Anti critical winning of your big teaching was sanching in near Mahopo, the Nipian Sanjaya, the Nipian Miro Nandaya, the Gelugat in Bawin in Niadi. Pia big teaching on Nia Bede, Pia Su Jesu on Nia Bede, Piatti and the Guru, Uzabi and Nia Matin Bawin Yen. Think of Piatkina. Eddie Athen or go at the Haga, then to Pialam. The Athen or Kunabao Jijiba. Then, I'll call about Papiole. A thin or the barnet about Piatkin, a gonging yaw, be my suit, Madu. Then, I'll call about gonging yaw, be my suit, and better be conacoop your yard. But a matter of a balazo, a chin to the army, the todu, Piatkin, Uyen, I she do, a tapping a few sardines and half and baby. Piatkin, Gigi, but a mark gonging yaw, yammy soup, a thin old blue biole, a tapping at you, Sammy. Do the art, then, or some more nothing of Papiole. Dutiya te chin ya de tho tu ko myin se ya de dutiya su tatiya tin no ja ba byo le hwat tha daw manna ko lakaw le chauk phyu lat phwe ko lakaw tho chauk ko ma akkhya tin daw na ma atit ko lakaw tho tu a nga be me de tho chauk ko ya daw tu ma da ba a be tu nya tho na ma ko ma ti nai ya da so a dei bya ba le a tin daw da ba ne da ba phya thakin at me su ri ma du kaw khin ma hala Di atin or pia, di pun pia jepio. Di atin or pia kian di su ne pata bepio. Di atin or di su ne pata bepio. Hasil atin or apa ma mudi bi bah kuat wale. Ya me su di kuat wale. Hasil cina tin pia pia jene. Tin bau ini atin or ma mudi bi lo bah kuat wale kau ngi yau. Tin ya me su lang kuat wale. Belau di hiji le. Tapi elok ni atin ha apa atin or ma stay tin bah jam le solo. Bah su ne pata bi jam le. Atap ini adiu saya mesuwe suwe ten nathawa ma bosu ai ateno ai pun biasa be yalo. Ma nak ateno tuan jaro bapa bila solo cakpu lapoi gula kau ne. Po cakpu ma akhir ateno nama ati gula kau ne ngapi me le. Adi ateno ma ten tuan tay ai ateno ai pun biasa ka adi suwe le. Nasu ta be biasa ma tetale apa mudi bi ten cara nunggu pada kuadwar le. No go matter quarrel, and yet think to ye jamme yale, quadwari. A job, Pepiajo, my shijia, a jam jiji as well, John Halle's agent. Not then or the paja, blue biole. Tuatida then or yardi lubiole, pasu as well. A canjin and a sachop. A chin to the omni, a song die on. Not a chin uchi, ha eight then or jarro mayamo, eight then or ye the jamada, hey, a song die on jam, a song die on jam, and papiame. Not camero di, not a quick piro mutigedo. Lu amio amio rogo, oh so si jenga, thu tu anga kun bi mi. Chi o, di aten lo jaro, ba pun jia jia le zro. Hey, aten dari tu, ino kupat awi nga. Ngaru aten dari, ngaru aje aje o song dai yang jia. Da so ngaru kau pi yang su yang, eh su apa le zro? Dai nai ngan yo, oh su wale su. Jono yang jie, di aten lo apa pun jia jia lo terlalu mai. Jo, be aten lo tu ale apa ma mudi bi, ba pun jia jia di ten jala le, nyai sai. I put yacha yala and in your papa babi little eight a deno mapiakin, page in a congi little yala. Ajao, not so no kalama, pe piaja matale for moody be, pa congi yale, yaipata mushi, pe piaja moma, touching up shit, pe piaja matin pa winchengo, a po moody beo, pasu jesu yale, and yai sign. Pe piaja mat touching a patabi, a po moody be. Bellumio, nyata canzale, and yaipata mushi. Then Dinema, don't be a citizen. They had it at the end of my ship. At the end of my young leader. Bay then on Mamale, a man gamble. Bay then on Mamale, Tomaho. Bay then on Mamale, when you're not the Mimo. Eh, they're a penny dealer. Just in that movie.
Hotel orang lain nak kubat orang kau ni di bawah tuan orang, hotel nak kubat orang kau di bawah. Si dia hari ini macam show ceri kan? Di bawah mana ni yang di bawah menyanyi ni lupa orang ini macam show ceri kan? Oh di bawah kau mesti ada merosot lalu yang hotel kau lalu mesti ada show ni. Atau apa tuan yang jual 50% lalu mesti 50% lalu tuan pilih lah. Ajar tuan kau ni macam siapa? Atau tuan di ni macam apa je? Atau tuan apa? Betul ni apa? Tersawa gopiu apa? Atenoh ye, baru tu sahut piu bodoh leh. Di atenoh bawa tulang mek kongji cina drop sedeh lo. Tu sahut piu apa? Eh, deh malu mana? Apa orang piu ajar muda mana? Nok apa dolly nado lau ne, nado ya yong ne lepas tua mana? Piu ajar musuh, aitah pu mana? Atenoh bawa injen so aitah pu mana? Rasu atenoh bawa thare beriye. Deh piu me, kalau di atenoh bawa mana? Pun piu ajar cina drop sedeh. Di atenoh bawa loya me lo piu le pun piu ajar cina drop sedeh. Then I look at you as well. Then I look at my baby, my suit Jesus. Then I look at you, you know, and I'm a sugar. Then I look at you. Then I look at you, this is how we do it. Then I look at you, then I look at you, I'm going to be a boy. Then I look at you, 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 then I look at you. Then I look at you, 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 then I look at you. Tengah, di ni piat kini, nan nere pun piat jadi. Nen piat kini, dikit ke kongji menggalari. Piat kini, dikit ke bintang cini, dikit suci suci. Eh, awak mana cini no? Piat kini, dikit ke kongji biri teno. Dikit ke semua ni piat kini pun piat jadi nukupat doa dai, awa doa dai, wengar teno doa ba. Bintang cini ku senjene, Andy Chris winye, alam alam ni dia teno mana ni mana? Baca orang suri, dia teno ku tangkai teno ba. Di itu no kasih orang itu leh jaya tiap, di itu no amik lah jauh itu leh tiap. Tadi jauh air mana ni bahne? Kauji biri itu no, payah ni sakit itu no, asasau ni itu no, sudau ni itu no, wenyon ni tuala ni itu no, payah wu ni mulyo jenis mana ni itu no, ni nyure yari ni pada bintam ni itu no, mati ado miro ni pada bintam ni itu no, mata senjen ni pada bintam ni itu no, eri mana ni eri itu no, pun dia jauh itu jam, eri itu no buma biri kauji itu no sayalam, eri itu no buma biri beriti cina itu no sayalam, eri itu no anjingin beriti yari itu le anjingin lomai ni dupi lam, eri itu no ada gol nak kaya sih, itu le payah itu gol ni tuala ni dupi lam, eri itu no ni ada kaya sih. Tele payah, mana dah yasir itu pilih kami. Atenoh bawa mampir ke kongsi, tele pada dua lip. Kini saya sambil beli ni ya. Ada malu benar di kongsi menggalari. Ngah posisi semua hari, atenoh mesti sahut beli. Ngah ini mah atenoh apa? Ngah ini mah tadah beli. Ngah ini awak hongkai mesure. Kini di sana sekarang mah jenuh beli lagi lo. Jadi masa ke sejam hari. Mau yang jenuh lo, cikai ni nama amnyaji sih jual beli aja. Apa beli itu beli ini jenuh sungguh aja. Abraham ni. Pedro ya cawa. Pedro ha, Yerusalem masih bah. Yerusalem masih ateno ha Pedro tu sudah bejar. Tapi nak kanji sana angin apa? Pedro tangja ni macam apa? Tengen duri ya Pedro tu sudah bejar. Cici apa? Tengen duri ya sudah bejar. Belau ti tegu betul musir. Tengen duri ya sudah bejar. Belau ti atenda apa mata ya musir. Pedro ada atenda apa bau? Tapi dia ateno apa sih? Dia ateno as duri ya sudah bejar. Dia ateno adu ni nyai sah. Aneh, Pedro atau Tangja ni cima. Tengok main dulu, sudah main. Atenoh mati si cima. Balau di kongji je le. Tengok sudah main main tu si. Atenoh ya, biar orang ni. Tengok sudah main main tu si. Siaya, atenoh malu Tangne je si. Cina nama papa mana? Nama papa si amlu. Ye je lah. Sudah ne atenoh ya, tengok main tu si boleh dulu. Abraham lama. Abraham lama. Tam kebau je kanji sekoma. Lauta kat todong mana ni? Abraham kan piyad kini biar torong juga mampir siapa ni harus down ni. Ane tanya lagi apa piyad kini mampir siapa lumayan lah torong juga lumayan jasa le. Piyad mana lagi? Torong juga mampir siapa lagi? Tapi ni piyad kini ya kebawa ujian sekolah bapa biar le so. Toto mampir siapa kamera? Abraham ko awam diriya le. Bau diriya le. Abraham ya sudah down juga tu piyad diriya. Diriya lo betul mampir siapa le so. Lauta bu, ni mampir siapa ni ane kedua lagi le piyad. Tu sana. Abraham piyad kini si masuk down wah lautan nama apa aku? Ajeji dali, atenoh masuk down ni kat atenoh nama pas ya malu, ajeji atenya atenoh apa sih boleh lulu? Eh atenoh atenoh sah sih ni pawai ni, atenoh itu apa sih boleh lulu? Lautan nama apa aku? Masuk down ni atenoh ya atenoh itu dia apa sih dia? Piyad kini Abraham ku awam itu dia dia. Abraham ye tu sih dia lautan piyad, macam sih benar, macam sih jenis yang kita tu dah. Di ni di lobe.
ဒီအသင်းတော်ရဲ့ပေးတဲ့အမှာဝန်ခံခြင်းဖြစ်တယ်ဒီအသင်းတော်ရဲ့ဖွင့်ပြတဲ့ဖွင့်ပြချက်တွေကငါအတွက်ဖြစ်တယ်ဒီအသင်းတော်ပြားသခင်မှာကြားတယ်မှာကြားချက်တွေကငါအတွက်ဖြစ်တယ်ဒီအသင်းတော်အေးဝင်ကလေးလူတသန်းပေါင်းမှာဆိုအဲ့တသန်းက၅လုံးပဲအဲ့တသန်းထဲမှာ၅လဲပူပေါင်းဝေးပါဝင်မယ်ဒီအသင်းတော်ဟာကြောက်ဆုံးဝင်ရင်လူတသန်းကိုအေးဝင်ကလေးခေါ်မယ်ဆိုရင်၅လဲအဲ့ထဲမ
ချင်းပေးရင်လည်းခဏလောက်ဆူတောင်းပေးခြင်းနဲ့အတူတူကမျက်စိမိတ်လည်းခဏလောက်ဆက်ခဲ့ရအောင်အဖဖျားရှင်ကြောင့်ကြားရှိတဲ့ညီကောင်မတို့မအားလုံး one conference မှာပါဝင်တဲ့ညီကောင်မတို့တွေဒီ one vision one goal one destiny ကိုသွားတဲ့သူတွေဖြစ်လာစေပါယေရှုနာမနဲ့တို့ကျွန်တော်ကောင်းချီးပေးပါတယ်ကိုရဲဘိတ်သိချင်းကိုတို့ရဲ့ပုံမှာကျွန်တော်စေလွတ်တယ်ကိုရဲတကိုးတော်တို့ပုံမှာကျွန်တော်စေလွတ်တယ်နမိတ်လက္ခဏာဖျားခင်ရဲ့ညက်နတာတွေတို့ပုံမှာတက်ရောက်ဖို့ကျွန်တော်ဆူတောင်းပေးတယ်အသင်းတော်ပုံမှာထားတဲ့ကောင်းချီးအသင်းတော်ပုံမှာထားတဲ့ဘိတ်သိချင်းအသင်းတော်ပုံမှာပေးတဲ့ဖွင့်ပြချက်ဟာတို့တို့ဖြစ်လာစေပါအသင်းတော်ပေးတဲ့ယူပါရုံမှာတို့ရှောက်နှမ်းဖို့ဖြစ်လာစေပါအသင်းတော်ပေးတဲ့ဗျာဒိတ်တော်တွေတို့ရဲ့ဗျာဒိတ်ဖြစ်လာစေပါအသင်းတော်ပေးတဲ့ဝန်တာတွေတို့ရဲ့ဝန်တာဖြစ်လာစေပါအသင်းတော်ပေးမဲ့ဆုကျေးဇူးတွေတို့ရဲ့ဆုကျေးဇူးအသင်းတော်ပေးမဲ့ကောင်းချီးတွေတို့ရဲ့ကောင်းချီးအသင်းတော်ကိုတရက်ကောင်းခင်မှာအနံမဲ့ဆုတရဖူတွေတို့ရဲ့ဆုတရဖူဖြစ်လာစေပါယေရှုနာမနဲ့ကောင်းချီးပေးရင်ယေရှုနာမနဲ့ဘိတ်သိချင်းတို့ပုံမှာစေလို့ရင်လည်းဆုတောင်းစကားလေးအနံပါတယ်ဖဖျားရှင်အာမင်အာမင်အရောက်တိုင်းဖျားရှင်အထူးကောင်းချီးပေးပါစေ